ကျွန်တော်နမောတတလေးနဲ့စကြရအောင်နော်နမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာတော်မေရှိပေါင်းမင်္ဂလာပါခင်ဗျာဒီကနေ့တော့တဲ့အဲ့မဲ့ကြီးတဲ့ပုဂ္ဂိုလ်တွေပညာညာအဖြစ်ကြီးတဲ့ပုဂ္ဂိုလ်တွေကျွန်တော်ယိုလီစာပင်ကာရဘပြုပါတယ်ကျွန်တော်နဲ့တက်ကြည့်ရတဲ့ပုဂ္ဂိုလ်များလည်းလေးစားစွာဖြင့်အဲကျွန်တော်နှုတ်ခွန်းဆက်တာပါတယ်ဒီနေ့ကကျွန်တော်တို့တကယ်တမ်းပြောမယ်ဆိုရင်အပိဓမ္မာရဲ့အစဒီနေ့မှစတာလေကျွန်တော်တို့ဝိသီပိုင်းနဲ့ပထမပိုင်းပြီးသွားတော့ကျွန်တော်ဓမ္မမေရှိတို့ပြန်လည်လေ့ကျင့်ခန်းဟိုတစ်ပတ်ကပေးဖို့အဲ့ဒီကာလာချာကလေးတွေကျွန်တော်ပေးထားပါတယ်ဖြစ်နိုင်လို့ရှိရင်အိမ်မှာမြင်သာတဲ့နေရာမှာကတ်ထားပြီးတော့ဓမင်းချက်တက်ကရေထိုးကနေအဲ့ဒါလေးနေတိုင်းမြင်နေလို့ရှိရင်စာချက်ပြီးသားဖြစ်သွားတာပေါ့အဲ့ဒါလေးတွေကတော့ကျွန်တော်ပေးထားပါတယ်အဲ့တော့ဒီနေ့ဟိုပြောမဲ့ဟုတ်စားတွေလည်းကျွန်တော်တို့ဝေထားပါတယ်အဲ့တော့ဒီနေ့ကတော့ကျွန်တော်တို့ဝီတီပိုင်းကိုကျွန်တော်တို့သွားရင်ခဏလေးကျွန်တော်ဒီမှာဒါလေးပြန်ခေါ်လိုက်မယ်ဟိုစိတ်စိတ်တသိပကိန်းပိုင်းကိုလည်းကျွန်တော်စောင့်တွေမှာပြီးပြီကျွန်တော်ရှေးပါလို့ဆိုစောင့်တွေရမယ် duplicate ကျွန်တော်တို့DVD တွေကျွန်တော်လုပ်နေပါတယ်အဲ့ဒါပြီးရခါကြလို့ရှင်တော့ဓမ္မမိတ်ဆွေတို့စာအုပ်တွေကျွန်တော်တို့ပေးပါမယ်ဒီကြားထဲမှာစိတ်နဲ့စင်တသိလိုချင်တဲ့ပုံကများရှိသေးတယ်မရသေးဘူးဆိုလို့ရှင်မိမိရဲ့မိတ်ဆွေတွေဘာတွေလိုချင်တယ်ဆိုရင်ကျွန်တော်တို့မှာရှိပါတယ်အဲ့ဒါ anytime ကိုယူလို့ပြောပါရပါတယ်ကျွန်တော်တို့ဒါရဲ့ဓမ္မဒါနပေးနေတယ်ဒါဓမ္မမိတ်ဆွေတို့ရဲ့ဓမ္မဒါနပါပဲကျွန်တော်ရဲ့ဒါနဓမ္မဒါနမဟုတ်ပါဘူးအဲ့တော့ရိုးစာလိုချင်တယ်ဆိုရင်ကျွန်တော်အောက်မှာရှိပါတယ်ဒီမှာကျွန်တော်အစင်းနဲ့ထားပေးပါတယ်လိုချင်တဲ့လူများယူလို့ရပါတယ်ကျွန်တော်တို့အခုဒီနေ့ဝီတီပိုင်းကဒီနေ့ကျွန်တော်စပါပြီလေကျွန်တော်တို့အရင်သင်နေခဲ့ကြတာကစိတ်တွေစိတ်တသိတွေတတ်တတ်စီသင်နေစိတ်တွေစိတ်တသိပြီးတဲ့ခါကျတော့ရောပြွန်းပြီးတော့နည်းနည်းလေးသင်လာတယ်ဒီနေ့ကျွန်တော်တို့အစ်စ်သင်မဲ့ဝီတီကပြီးခဲ့တဲ့ပကင်းပိုင်းမှာပါခဲ့တဲ့ဟာတွေကိုအဓိက base လုပ်ပြီးတော့ကျွန်တော်သင်မှာဆိုတော့ဒီနေ့ကအမှန်ဒီတကယ်စိတ်တွေစိတ်တသိဘယ်လိုဖြစ်တယ်ဆိုတော့သင်မဲ့အစီအစဉ်ပေါ့အဲ့တော့ဝီတီပိုင်းကိုကျွန်တော်တို့မပြောခင်အခြေခံအနေနဲ့ပေါ့ကျွန်တော်ဘာပြောရမလဲဆိုလို့ရှိရင်အဲဒီမှာလဲကျွန်တော်တို့ပြထားတယ်လေအဲ့ဒါလေးကကျွန်တော်ကစာရွက်မဆက်မှာဆိုလို့ဘဝတစ်ခုရဲ့အကြောင်းကိုကျွန်တော်ကစပြီးတော့ဝီတီကိုမပြောခင်စာအုပ်ထဲမှာတော့ကျွန်တော်ကျမ်းပြထန်းစာအုပ်ဒီမှာတော့ဝီတိဆိုတာပါလဲရနေကျွန်တော်ကစတယ်ကျွန်တော်ကဒီနေရာမှာဘယ်လိုကျွန်တော်ကပြောချင်တယ်လဲဆိုတော့ဒီတန်ဒီမွေးဖို့ဒီချက်ချင်းဒီဝီတိဘိုင်းကိုနားလည်လို့ရှိရင်နောက်ပိုင်းဟာဒီတအားလွယ်သွားတာအဲ့ဒါဒီဥစ္စာဝီတိမှာကပြောကြတာကတော့ပင်တဲ့လူရောတင်ယူတဲ့လူရောတဲ့ခြေလက်ပတ်လည်တတ်တဲ့နေရာပေါ့ဒီနေရာလေဘာလို့ကျွန်တော်တေးချာရှင်းမှာမရှင်းလို့ရှင်းလဲတော့ချိလျှောက်တာကျွန်တော်တော်လေးဖြတ်လာအဲ့တော့ကျွန်တော်ဘဝတစ်ခုမှာအခုကျွန်တော်နေထိုင်ကြတဲ့ကျွန်တော်ရဲ့ဘဝဟာဘာလို့ယခုဘဝနောက်ဆုံးအချိန်ကိုကျွန်တော်ကဆုတည်ကျွန်တော်ကဒီမှာဒီဘဝမှာဒီမှာကျွန်တော်ကွယ်လွန်သွားတဲ့နေဆက်ရောက်သွားတဲ့ဆိုရင်အရိယာမဖြစ်သေးဘူးဒါဟန္တာမဖြစ်သေးဘူးဆိုရင်နောက်ဘဝတစ်ခုကလာအောင်လာတဲ့အခါကျတော့တကယ်တမ်းပြောရစရမ်းဆိုရင်ဒီဘဝကစွတည်သွားတာကဒါနောက်ဘဝပေါ့အဲဒီမှာကျွန်တော်တို့ကစွတည်စိတ်ကြွားလို့မျက်စိပိတ်သွားတဲ့နေပြိုင်နဲ့ထဲအခုလူတွေယူဆနေကြတာအာဒီသူ့ရဲ့ဝိညာဉ်လေးက9000လောက်အိမ်သားမှာကပ်ပြီးတော့ရေဝဲရေဝဲလုံနေတဲ့ဘာညာအဲ့ဒါကြီးပေါက်ရ60လေးမဟုတ်ဘူးကျွန်တော်တို့ဒီစွတည်ကြပြီးလို့ရှိရင်မျက်စိတမိတ်ပဲကြားတယ်ဘဝတစ်ခုရောက်သွားအဲလောက်ကြာတော့ပြောကြစရမ်းဆိုလို့ရှိရင်ဒီဘဝစုတည်ပြီးရင်နောက်ဒီပဋိသင်တွေအမှဒီမှာပဲမျက်စိတမိတ်ဆိုတော့ဘယ်လောက်ကြာတာမှလို့အဲ့တော့ဒီနေရာမှာကျွန်တော်ပဋိသင်တွေလို့ကျွန်တော်ပြောတာဒါပေမဲ့လို့ဒီစုတည်နဲ့ပဋိသင်တွေဒီလိုတနေရာထဲမှာတစ်ခါတည်းထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ကပြောလို့တိတ်မကောင်းတဲ့အတွက်ကြောင့်လို့ဒါကို slow motion နေနဲ့ကန့်နေတဲ့အချိန်တခုကိုခွဲပြီးတော့ကျွန်တော်ပြောလိုက်တကယ်တမ်းကျတော့ပဋိသင်တွေဆိုတာအဲ့ဒါလေးကအရေးကြီးတယ်ကျွန်တော်ကထင်နေတာစာအုပ်တွေထဲမှာပါအောင်ကျွန်တော်တို့ကိုယ်တိုင်လည်းဒီလိုပဲအာပဋိသင်ဆိုဘဝရဲ့အစတကယ်တမ်းတိတိကျကျပြောမယ်ရှင်ပဋိသင်တွေဆိုတာဘဝတစ်ခုရဲ့အစမဟုတ်ဘူး
ဒီပြီးခဲ့တဲ့ဘဝကစူတေတာနဲ့နောက်ဘဝနှစ်ခုကိုချုပ်ဆက်ပေးတဲ့ process လေးကိုပဋိသင်တယ်ခေါ်တာအဲ့ဒါလေးကိုကျွန်တော်တတိထားမှာနောက်ဘဝဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာစူတေသွားပြီမျက်စိတမိတ်မှာပဲပဋိသင်တယ်ဆိုတော့စူတေနဲ့ပဋိသင်တယ်ထပ်နေတယ်လို့ဖြစ်လို့အခုပြောလို့ကောင်းကျွန်တော်ဒီနှစ်ခုကိုခွဲချလိုက်တကယ်တမ်းကြတော့ပဋိသင်တယ်ဆိုတာဒီဘဝတစ်ခုရဲ့အစကိုပဋိသင်တယ်ပြောတာမဟုတ်ဘူးပဋိသင်တယ်ဆိုတာပြီးခဲ့တဲ့ဘဝနဲ့နောက်ဘဝကိုချုပ်ဆက်ပေးလိုက်တဲ့အဲ့ဒီ process တွေကိုကျွန်တော်ကပဋိသင်တွေခေါ်တာအဲ့ဒါမှာကစပြီးတော့ကျွန်တော်ကအဓိပ္ပာယ်သဘောပေါက်ဒါအဖြစ်ရင်ဘဝတစ်ခုရဲ့နောက်ဘဝတစ်ခုရဲ့အစကိုကျွန်တော်ကဘာခေါ်လဲဆိုတော့ဥပပတ္တိလို့ခေါ်တာဒါဘဝတစ်ခုရဲ့အစကဥပပတ္တိဒီနေရာဒီမှာကျွန်တော်တို့ကပြောရဆိုရလွယ်အောင်လို့ကျွန်တော်တို့ပြောနေကြဘဝတစ်ခုမှာအစဒီပဋိသင်တယ်လို့ဒီမှာရေးထားပေမဲ့လို့တကယ်တမ်းကြတော့ပြောရမှာကပြီးခဲ့တဲ့ဘဝကစုတည်သွားတာနဲ့နောက်ဘဝနှစ်ခုကိုဆက်ဆက်ပြီးတဲ့အကြာကာလလေးကပဋိသင်တယ်ဒါပေမဲ့အဲ့ဒီနှစ်ခုရဲ့အကြာကာလဟာမျက်စိတမိတ်အချိန်ကာလလေးပဲကြာလို့ကျွန်တော်တို့ကသဘောပေါက်အောင်ဒီနှစ်ခုကိုခွဲခြားပြီးတော့ဒီ process လေးကပဋိသင်တယ်နောက်ဘဝတစ်ခုမှာစတဲ့စစခြင်းအချိန်လေးကိုကျွန်တော်ကဥပပတ္တိလို့ခေါ်တယ်။ဒါကြောင့်မို့လူဖြစ်လာမယ်ဆိုရင်မနုဿဥပပတ္တိ။နတ်ဖြစ်လာမယ်ဆိုရင်ဒေဝဥပပတ္တိ။တရေဖြစ်မယ်ဆိုလည်းဒီလိုပဲပေါ့။အဲ့တော့ထားပါတော့ကျွန်တော်ကစကားပြောကောင်းလို့ရအောင်။ဒီပဋိသင်္တေနဲ့ဒီသုတိကတလိုင်းနေပဲဆိုတော့ဒီညမှာလေဥပပတ္တိကဒီညတော့မှာပဲရှိတာပဲ။ဒါကြောင့်ကျွန်တော်ကပြောတဲ့အခါကျတော့စကားတွေရှုပ်နေမှာဆိုလို့ဘဝတစ်ခုရဲ့အစပြီးပဋိသင်တယ်လို့ကျွန်တော်ကပြောလိုက်တယ်တကယ်တမ်းကျွန်တော်ရဲ့စိတ်ထဲမှာနားလည်ထားမှာကပဋိသင်တယ်ဆိုတာပြီးခဲ့တဲ့အတိတ်ဘဝနဲ့အခုဘဝနဲ့ကိုပြန်ပြီးတော့ဆက်ဆက်ပေးတဲ့အခြေအနေ process လေးကိုပဋိသင်တယ်ခေါ်ပြီးတော့နောက်ဘဝတစ်ခုရဲ့အစစစချင်းအဲ့ဒါလေးကိုဥပပတ္တိပြီးတော့အမေဘိုက်ထဲမှာနေမယ်ပြီးတော့ကျွန်တော်ကမွေးဖွားလာမယ်ပြီးလို့ရှိရင်ကျွန်တော်ကသိမယ်အခုဆိုကျွန်တော်တို့ကတော်ကြဆန်းဆိုကျွန်တော်ကဒီနားလေးရအောင်နည်းနည်းတော့ကောက်ဟုတ်မှမသိဘူးဒီနားလေးကဝေးလေးဒီနားလေးမှာကနေတော့အမေကြီးမရင်နဲ့တော့ဒီနားရောက်တဲ့လူကအမေငါတို့ကဝေးတယ်သူတို့ကရင်တင်တင်တော့ဘာလဲတင်ခြင်းတရားဆိုတာကအမှခံချက်မရှိဘူးလေအဲ့တော့ဒါမှမဟုတ်က in theory နဲ့ကျွန်တော်တို့80 80တရားဟိုက်နားလေးရအောင်အဲ့တော့မကြမ်းတော့ဘူးအဲ့တော့ဒါမှမဟုတ်ကျွန်တော်ကစားရည်တင်နေတာကိစ္စမရှိဘူးကွာရတဲ့အချိန်လေးမှာတခုအချိုးမြတ်ရအောင်ကျွန်တော်ကစားရည်တင်နေကြတာဟုတ်အဲ့တော့ပြောချင်တဲ့အတိပယ်ကကျွန်တော်ဒီကနေစပြောတော့ဒါမှမဟုတ်ဒါလေးကိုရှင်းတာကဓမ္မမိတ်ဆွေတို့ကျွန်တော်တို့သဘောပေါက်အောင်လူတိုင်းလူတိုင်းကပဋိသင်ဆိုရင်ဘဝတစ်ခုရဲ့အစကိုပဋိသင်လေးကိုပြောနေကြတာရေဘူးရအားဖြင့်တော့မှန်တော်ညာလည်းပဲအပြီးဒီမှာ point of view ကတိတိကျကျပြောမယ်ဆိုလို့ရှိရင်ဒီလိုပဲဖြစ်ဒါလေးကိုကျွန်တော်သိထားဖို့ဒါဆိုဘုဒ္ဓတာအပြည့်တစ်ခုရပါအဲ့တော့ပဋိသင်တယ်ဆိုတော့ကျွန်တော်ပြောရကောင်းအောင်ဒီနေရာမှာဒါတွေဖြတ်လိုက်ပြီးတော့ကျွန်တော်တို့ကကိုယ်မှာဆွဲထားတဲ့ပုံအတိုင်းနဲ့ကျွန်တော်ကပဋိသင်တယ်ဆိုလို့ကျွန်တော်ပြောပြီပဋိသင်တယ်စိတ်တစ်ခုတစ်ခုဖြစ်တိုင်းမှာကျွန်တော်တို့ကဥပ္ပတိပင်ဆိုတာလေးရှိတယ်လေဒါတွေကနောက်ပိုင်းမှာလာမယ်အဲ့တော့ပြောချင်တဲ့အတိပယ်ကဘဝတစ်ခုမှာပဋိသင်တွေနေပြီးဆိုရင်ဥပတိပင်ဆိုတဲ့စိတ်အစဉ်လေးတကူကဖြစ်တယ်တည်တယ်ပြတ်တယ်ဆိုတဲ့ဟာနဲ့ဒီဖြစ်တဲ့အစလေးဟာပဋိသင်တွေပဲအဲ့ဒီပဋိသင်တွေကဘဝတစ်ခုစပြီဆိုလို့ရှိရင်ကြံတဲ့ဒီဥပတိပင်လေးဟာဘဝမှာထီလို့ဘီပင်လို့လာမယ်အဲ့တော့ကျွန်တော်ဘဝတစ်ခုကိုပြောတဲ့အခါမှာနီးနှင်းနီးနဲ့ပြောတယ်တုတ်တန်နီးနဲ့ပြောတာရှိတယ်အပြီးဓမ္မနီးနဲ့ပြောတာရှိတယ်တုတ်တန်ကြီးကဘာပြောလဲဆိုတော့ဟုတ်ပြီတဲ့ပဋိသင်တွေလေးနေပြီးပြီနေပြီးတော့အမေပိုက်ထဲမှာနေနေတယ်မမွေးမချင်းကာလကိုပဋိသင်တိကာလလို့ခေါ်ပါတယ်တဲ့ဒါကတော့ရှင်းတယ်ဒါတော့အမေပိုက်ထဲမှာအမေပိုက်ထဲမှာနေတော့မျက်စိတွေနားတွေနှာခေါင်းတွေကဖွံ့ဖြိုးခြင်းမရှိသေးဘူးဖွံ့ဖြိုးသည့်တိုင်အောင်လဲပဲအမေပိုက်ထဲမှာတအိမ်ထဲမှာနေရတော့မှောင်နေနေတာအဲ့ကျွန်တော်ကစက္ကုပလာဒမရအတက်လည်းမရှိဘူးဘာတို့တို့ကဒီတိမ်ထဲမှာကအရည်တွေနဲ့ရှိနေတဲ့အခါကျတော့အသက်ရှင်ကျွန်တော်ရေမွန်းမှာဆိုတော့အဲ့ဒီကလေးလေးကအသက်လက်ရှူတာမဟုတ်ဘူးအောက်ဆီဂျင်ကဘယ်ရရလဲဆိုတော့အမေရဲ့ဘိုက်ကတ်အချင်းကနေပြီးတော့သွေးကြောကနေကျွန်တော်အောက်ဆီဂျင်ရအစာလည်းမစားဘူးဆိုတော့ပတာထားရုပ်တွေကိုမရှိတဲ့အတွက်ကြောင့်အဲ့ဒီပတိတန်တွေကာလမှာ
ဝီထိစိတ်တွေမဖြစ်ဘူးတဲ့ဝီထိမဝီပဝီထိပဝီထိဆိုတဲ့အိမ်လေးလာမှာပေါ့အဲ့တော့ကျွန်တော်တို့ကဝီထိတွေဖြစ်တယ်ဆိုတာကမွေးဖားမွေးဖွားပြီးတဲ့အခါမှာကျွန်တော်တို့ကမျက်စိတွေနားတွေနှာခေါင်းတွေကအပွင့်ဖြိုးလာပြီးတဲ့အခါကျတော့မှဝီထိစိတ်တွေဖြစ်လာအဲ့ဒီအချိန်ကာလမွေးတဲ့ကာလကနေအမိပိုက်တွေကထွက်လာပြီးတော့တည်တဲ့ကာလအထိအသက်ရှင်နေတဲ့ကာလကိုကျွန်တော်ပဝီထိကာလလို့ခေါ်တယ်ပဝီထိဆိုတာကဖြစ်ချင်းပေါ့အဲ့တော့ဒါတုတ်တန်နီးနဲ့တုတ်တန်နီးကမကာလာလေးနဲ့ဆိုရင်မွေးဖွားတဲ့အချိန်ကနေစပြီးတော့စုတည်တဲ့အချိန်ကိုပဝီထိကာလကိုတုတ်တန်နီးနဲ့သူကဒါပဝီထိကာလအသက်ရှင်နေတဲ့ကာလလို့ကျွန်တော်ခေါ်တာပေါ့အဘိဓမ္မာအတ္တမတိကျတော့အဲ့လိုမဟုတ်ဘူးအဘိဓမ္မာဘာပြောလဲဆိုတော့ပဋိသင်္ဍေစိတ်ကလေးနေလို့ဥပ္ပတိပြီမှာဥပ္ပကလေးပြီးတာနဲ့တပြိုင်နက်တည်းထီအချိန်ကာလကနေစပြီးတော့အမိပိုက်ထဲမှာရှိသည်ဖြစ်စေမရှိသည်ဖြစ်စေအဲ့ဒီထီကာလကနေပဲတည်တဲ့ထီကိုအဘိဓမ္မာနေရပဝိထီကာလလို့ပြောတယ်အဲ့တော့ကျွန်တော်အဘိဓမ္မာတွေသင်နေတဲ့အခါကျတော့အာကုအသက်ရှင်နေတဲ့အချိန်ကာလမှာရှိတဲ့စိတ်တွေဘလို့ဖြစ်တယ်ဆိုတဲ့ဝိထီကိစ္စတွေလည်းသင်ပြီးတော့အမေပိုက်ထဲမှာရှိနေတဲ့အချိန်ကာလမှာဖြစ်တဲ့ဝီထိမှုစိတ်တွေလည်းသင်ရမှာကျွန်တော်နှမျိုးသင်မယ်လွယ်တာကဒါကိုအရင်စတင်လို့ဒါကိုကျွန်တော်ကအရင်ပြောမှာအဲ့တော့တုတ်တန်နီးနဲ့ပြောတာကတော့စကားပြောရတာရှင်းတယ်အဲ့တော့အမေပိုက်ထဲကမွေးပြီးတော့တည်တဲ့အချိန်ကာလဒီပိုးတီကာလမှာကျွန်တော်ဖြစ်နေတဲ့ဒီမျက်စိနားနှာခေါင်းဒီဟာတွေကနေဖြစ်လာတဲ့ဝီထိစိတ်တွေကိုကျွန်တော်လေ့လာမှာဖြစ်တော့ကြောင်းအဲ့ဒါကဝီထိပဝတိတဲ့ဝီထိဆိုတာဝီထိဆိုတာကနပတာဒယုတ်တွေကနေဖြစ်ပေါ်လာတဲ့စိတ်တွေအကြောင်းကိုကျွန်တော်ကဝီထိလို့ခေါ်မယ်။နောက်အဲ့ဒီမှာပင်သူကဘာဖြစ်သေးလဲဆိုတော့အမြဲတမ်းကျွန်တော်ကဒီပတာဒ၅ယုတ်ကနေစိတ်တွေကဖြစ်နေတာမဟုတ်ဘူး။တခါလေကျရင်အိတ်တဲ့စိတ်တွေလည်းရှိတယ်လေ။အဲ့တော့အိတ်နေတဲ့ခါကျဘဝင်စိတ်ရှိတော့အသက်ရှင်နေတဲ့အချိန်ကာလမှာကျွန်တော်ကဝီထိမဟုတ်ဝီထိလည်းပါတယ်။ဝီထိပဝီထိလည်းပါတယ်။တကယ်တမ်းပြောကြစမ်းဆိုရင်ဒါပေမဲ့ကျွန်တော်ကစပြီးတော့လေ့လာမှာဝီထိပဝီထိကိုလေ့လာပြီးတော့မှနောက်တော့မှဒီဘဝင်စိတ်တွေဆိုတာအဲဒီပဋိသင်္ဍေကာလမှာဖြစ်တဲ့စိတ်တွေကျွန်တော်ကလေ့လာတာပေါ့။အဲ့တော့ကျွန်တော်ကဒီစိတ်တွေလေ့လာတယ်ဟော။ဟောဒါတွေကတော့လွယ်လာပဲ။ဘာမှသိခက်တယ်လို့မဟုတ်ဘူးပေါ့။ဒါတွေကလွယ်ပါတယ်အစရှိတယ်စဖတ်လိုက်တယ်။တကယ်တမ်းပြောကြစရန်ဆိုရင်တဲ့။ခုလိုကျွန်တော်တို့ဝီထိတို့စိတ်စိတ်တသိတွေလေ့လာနေတာမြတ်စွာဘုရားရဲ့ကျေးဇူးတော်ကြောင့်တဲ့။ကျွန်တော်ဒီအိန္ဒိယအတားဟောအာရုစာရှိတယ်။ဒီနေ့မှာတီဟိုကျွန်းရှိတယ်။အဲဒီမှာဒါဗမာပြည်ရဲ့အောက်ပိုင်းဒါကကျွန်တော်အိန္ဒိယပင်လေ။အိန္ဒိယပင်လယ်တဲကရေပုံးတစ်ပုံးလောက်ကိုခတ်အဲရေပုံးတစ်ပုံးကိုခတ်ရပြီးတော့အမတန်တော်တဲ့သိပ္ပံပင်ကြီးဖြစ်ပညာရှင်တယောက်စီတွားပြီးတော့ကျွန်တော်တို့ကအဲဒီရေပုံးထဲမှာရှိတဲ့ရေဟာဘယ်ရေဒီဂင်္ဂမြစ်ကဆင်းလာတဲ့ရေဘယ်ရေဒီအေအာရမြစ်ကဆင်းလာတဲ့ရေဘယ်ရေဒီယမုန်နာခွဲခြမ်းပြပါဆိုရင်ဘယ်သိပ္ပံပညာရှင်မှမခွဲနိုင်ဘူးတဲ့အမတန်ခက်ခဲတယ်အဲရေတွေကရောသွားပြီအဲ့ဒါထဲကိုအစပေါင်းများစွာခက်ခဲတာကစိတ်တည်စစ်တသိတည်းမှာဖြစ်နေတဲ့ဝီထိစိတ်အစင်တွေကိုခွဲဖို့ဟာအဲ့ဒီသမုဒ္ဒရာယူခွဲတာတဲ့အစပေါင်းများစွာခက်ခဲပါလေတဲ့။ဒါကကျွန်တော်လေ့လာမှာကများစွာဖျားကျေးဇူးတော်ကြောင့်ကျွန်တော်ကဝီထိစိတ်တွေဘာတွေလဲဆိုတော့ကျွန်တော်သိရမှာမဟုတ်လို့များစွာဖျားကိုကျွန်တော်ကအင်မတန်ကျေးဇူးတင်လို့ကျေးဇူးတော်ရှင်များစွာဖျားဟောကြားတော်မူခဲ့တဲ့ဒါတွေကိုလေ့လာမှာဆိုတော့အင်မတန်နဲတဲ့အခွင့်အရေးမဟုတ်ဘူးပေါ့။ဒါဒါလေးကိုသူကပြောပြမောဒီယာယိုခွဲညာစိတ်ပြတာလွယ်ပါမယ်တဲ့စိတ်ဓာတ်နိယမတွေဖြင့်စိတ်တို့ရဲ့အစဉ်ကိုလေ့လာမှာအဲ့တော့ကျွန်တော်ကအခုကနေစပြီးတော့နိယမစကားတွေပြောတော့မှာနိယမဆိုတာကလေးပဲလေးပြောထားတယ်ပြောင်းလဲမှုမရှိပဲတဲ့အမြဲတမ်းအတိအကျဖြစ်ပေါ်လာအောင်တဘာဝတရားတွေတတ်မှတ်ထားတယ်တယောက်တော့ဖန်ဆင်းရှင်ဝါဒကိုသူကပယ်ဖျက်ပလိုက်ကျွန်တော်တို့တခြားဘာသာတွေကတော့ငရင်ထုတ်တာ God ကလုံးလို့လူတွေဒီလိုဖြစ်လာတာ God ကလုံးလို့ကဘာကြီးတွေစัจ java လာတွေဂျိုတွေလို့ပြ God ကလုံးလို့အကုန်လုံးက God ကြီးကျွန်တော်တို့ရဲ့ဗုဒ္ဓဘာသာကမဟုတ်ဘူးတဘာဝတရားသူ့အလိုသူ့အလိုသူ့ဘာသူဖြစ်သွားတဲ့တဘာဝတရားကိုလေ့လာတာဗုဒ္ဓဘာသာဒါကြောင့်မို့ပြောင်းလဲမှုမရှိဘဲနဲ့အမြဲတမ်းအတိအကျဖြစ်လာဘယ်သူကလုံးတာလဲတဘာဝတရားပဲလုံးတာအဲ့ဒီတဘာဝတရားကိုကျွန်တော်ကလေ့လာမှာမဟုတ်လို့မြတ်စွာဘုရားရဲ့တရားတော်ဟာတကယ်တမ်းပြောရင်သိပ္ပံနည်းကြတဲ့ဘာသာရအဲ့တော့ဒီမှာကျွန်တော်တို့ကဒီနိယာမကိုသူတို့ကနိုင်ငံသားဝေါ်ဟာရနဲ့ခေါ်တော့ entertainment ဆိုတာတရားပတ်ကိုဖြစ်တယ်ဒါပဲဖန်ဆင်းရှင်ကြောင့်ဒါဒီဖြစ်တာမဟုတ်ဘူးတဲ့ဆိုတော့ကျွန်တော်တို့ကအကျမ်းပြင်းအားဖြင့်လောကရဲ့နိယာမတွေကျွန်တော်နည်းနည်းသိထား
လောကမှာနေရာမှာကြီးက15မျိုးတော့ရှိတယ်အဓိက5ခုပဲကျွန်တော်ကလေ့လာတဲ့အခါကျတော့စိတ်ဓာတ်နေရာမှာအဲ့ဒါကိုဝီထိလေစိတ်ဒီဘလိုဖြစ်လာတယ်စိတ်ကြီးကအစင်းတွေဘလိုဖြစ်လာတယ်ဆိုတော့လေ့လာမှာကကျွန်တော်ဝီထိတော့ကျွန်တော်အမှန်တမ်းပြောမယ်ဆိုရင်ဝီထိလို့ပြောတာတဲ့ဝီထိစိတ်ဓာတ်နေရာမှာလို့ကျွန်တော်ပြောကြအဲ့မှာစကလုံးကြီးရှည်တဲ့အခါကျအကုန်လုံးကသိနေတဲ့အခါကျတော့ဝီထိစိတ်ဓာတ်နိယမကိုမပြောတော့ဘဲနဲ့ဝီထိဆိုပြီးပါချင်းကျွန်တော်ကအဲ့လိုလေ့လာတာတကယ်တော့ကျွန်တော်သိရမှာကဟိုကျွန်တော်လေ့လာမှာကဝီထိစိတ်ဓာတ်နိယမစိတ်တွေသူ့ဟာသူဘလို့ဖြစ်လာလဲဘယ်ဖျားရှင်ကမှဖန်ဆင်းတာမဟုတ်ဘူးဆိုတဲ့တဘာဝတရားကိုကျွန်တော်လေ့လာမယ်ကာမနိယမကံကံအကျိုးကောင်းတာလို့ရှင်ကောင်းတာတွေဖြစ်တယ်မလို့ဒါကျွန်တော်သိပြီးသားနောက်တစ်ခုကဗီဇနိယမဟုတ်တယ်ကျွန်တော်တို့အခုဒီဘွားမှာဖြစ်လာတာလူတွေကညီကိုမောင်နှမအမှားဖြစ်နေပြီစေတယောက်တယောက်စိတ်ဗီဇလေးတွေမတူကြဘူးဒါနဲ့ကျွန်တော်ပြီးခဲ့တဲ့တိဘွားလှုပ်လာခဲ့တဲ့ကံကံအချိုးတွေကြောင့်ဗီဇနေရမှာဥတုနေရမှာဆိုတော့ဒီလိုပဲဟိုကျွန်တော်ရာသီဥတုနေနှွေးဆိုလို့ရှိရင်ပူတယ်မဟုတ်အဲ့ဒါစောင်းနေဆိုအေးတယ်ဒါတွေကဘယ်သူအားမှဖန်ဆင်းတာမဟုတ်တာဥတုနေရမှာတော့ဓမ္မနေရမှာဓမ္မနေရမှာဆိုတာကတော့ဟိုမှာဆိုပါတော့ပြောကြစမ်းဆိုရင်စေကျွန်တော်တို့ဘုရားအလောင်းနေသူတို့ဒီလူဘွားမှာဒီနောက်ဆုံးဘွားမှာသူဖျားဖြစ်တော့မယ်ဆိုလို့ရှင်အမိဝမ်းကြတိုင်းမှာသူနေပြီးဖျားရှင်ပဋိတန်တင်နေရတဲ့အမိဝမ်းကြတိုင်းမှာဘယ်သူကားမှလာပြီးနောက်ထပ်ပဋိတန်တွေမယူရတဲ့အတွက်ကြောင့်ဖျားရှင်မေတော်တိုင်းဒီမွေးပြီး9ရက်ကျန်တေဟုတရဒါဓမ္မနိယာမှာတိတ်ကြောက်စားအဲ့တော့တေးပြီးတဲ့အခါကျတော့သူကနတ်ဖြစ်ပြီးတဲ့အခါမှာဖျားရှင်တိုင်းဖျားရှင်တိုင်းဒီအမေဖြစ်သူကိုကျေးဇူးပြုနေတဲ့အဘိဓမ္မာတရားကိုဟောရတယ်ဒါဓမ္မနိယာမလေးဒါဟာကိုတယောက်ကလိုရတော့ငါလိုက်လွတ်တော့ဒီတိုင်းကိုဖြစ်နေတာဒါဓမ္မနိယာမဆိုအဲ့ဒါကိုပြောတာအဲ့တော့ကျွန်တော်တို့ကဟောဓမ္မနိယာမဆိုပြောလို့ရသေးတယ်ဒီစုကြည်ပန်တဲ့ပုံကိုယ်တွေတမန်တော်ဗုဒ္ဓဘုရားပြစ္ဆကဗုဒ္ဓဧကတာဝကမဟာတာဝကဒီပုံကိုယ်တွေကစုကြည်ပန်ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်တို့ကကပါနဲ့ချီပြီးတော့ကျွန်တော်တို့ပါမီတွေကိုဖြည့်ခြင်းကျွန်တော်တို့ဒီပညာတိကဖျားကျွန်တော်ဘောရမဖျားဆိုလို့ရှိရင်တော့ပညာရမှာတော်လို့လူတော်မှာအ ਨੇ ဆုံး၄သင်ချေနဲ့ကဘာတသိန်းချင်ယူရတယ်။ကျွန်တော်တို့ဒီဝရိယဟိုနေစုပန်နဲ့ဖျားတွေဆိုလို့ရှိရင်၈သင်ချေနဲ့ကဘာတသိန်းတဒ္ဒါတရားစာကုအိမ်မရိယဖျားဆိုလို့ရှိရင်16သင်ချေနဲ့ကဘာတသိန်းချင်လာတော့မှဖျားဖြစ်တယ်။ကျွန်တော်တို့အက္ခတာဝကတွေဆိုလို့ရှိရင်ပစ္စကဗုဒ္ဓဆိုရင်ဖျားရှင်တွေပညာတိကဖျားရှင်တဝက်ဆိုတော့၂သင်ချေနဲ့ကဘာတသိန်းဧကတဝကဆိုရင်ရှင်သာရိပုတ္တရာရှင်မောင်းတယ်တင့်ချင်တဲ့ကဘာတသိန်းချင့်သူ။အဲ့ဒီချင့်နေတဲ့အခါမှာဓမ္မနိယမအရာဒီစုကြည်ပံပုံကိုယ်တွေဒီဘယ်လောက်ပဲတရားတွေအထုတ်တရားထုတ်မရဘူးတဲ့။နောက်ဆုံးဘဝကြတော့မှသူကဧကတဝကဖြစ်ရမယ်ဘဝကြမှာသောတာပန်ကြီးစဖြစ်တယ်။အပြောချင်တဲ့အိဗယ်လေးကဗမာပြည်မှာကြံသွားတော့ကျွန်တော်ဆင်ငယ်ချင်းညာပြောတယ်သင်ငယ်ချင်းတွေမင်းဘယ်တော့ပြန်မလဲငါနှစ်ပတ်ကြာပြီအာမင်း3လလောက်နေတာဘာဖြစ်လို့လဲ3လဆိုရင်မင်းတောတာပန်ဖြစ်မှာဟောမအာမခံတယ်တဲ့3လတရားစကားကိုဝင်ရင်ဘယ်သူမဲဆိုတောတာပန်ဖြစ်အဲ့ဒါလို့အာမခံတဲ့သင်ပေးနေတဲ့တရားနည်းကိုမင်းဝင်သွားပါလားသင်ငယ်ချင်းရဲ့တဲ့ဆိုတော့ကျွန်တော်ကမင်းဆရာဟုတ်ကောဟုတ်ကဲ့လားကျွန်တော်ကပြောဟောမင်းအဲ့လိုမစော်ကားပါနဲ့မဟုတ်ပါဘူးလို့စာရဲမှာငါတွေ့ခုတာစူကြည်ပန်တဲ့ပုံကိုယ်တွေဆိုရင်ဘယ်လောက်ပဲဘဒူဝလာတရားပြပြမရဘူးဥမာငါစူကြည်ပန်တာမင်းဘယ်လိုလုပ်သိမလဲမင်းလည်းမသိဘူးအဲ့တော့နောက်ဆုံးငါဒုဟိတ်ဖြစ်နေတယ်စူကြည်မပန်ဘူးငါဒီဘဝမှာဒုဟိတ်ဖြစ်နေငါ့ကိုတရားထူးရအောင်သင်ပေးနိုင်မှာဆိုအဲ့ဆရာဟုတ်ကုန်မဟုတ်တော့ဒါကြောင့်ငါမလုပ်နိုင်ဘူးအဲ့တော့ကျွန်တော်ဒါဓမ္မနိယာမဘယ်လောက်ကြိုးစားကိုကဒုဟိတ်နဲ့ပဋိတန်တွေယူလိုက်တရားထူးကရကုန်မယ်တော်တယ်ဘလောက်ပဲကကြိုးစားတိဟိတ်နဲ့ယူလာတယ်စူကြည်ပန်တယ်ဘယ်တော့မှတရားထူးမရသေးဘူးနောက်ဆုံးဘဝကြာဒါဓမ္မနိယာမအဲ့ဒါကိုဘယ်သူကလုပ်လဲဘယ်သူကမလုပ်သူကသူဖြစ်အဲ့ဒါမျိုးသိရအဲ့လိုမသိဘဲနဲ့သူများတွေကပြောတယ်အဟုတ်လားငါ3လမကောက်6လဒါမှဖြစ်မလာဘူးလေအဲ့ဒါလေးတွေကဓမ္မနိယာဆိုကျွန်တော်သိရတာဒါလေးကိုကျွန်တော်ပြောချင်တယ်နောက်အပိုလေးနေရှိသေးတယ်ကပ္ပနိယာဒါဘုဟုတ္တပေါ့ကပ္ပနိယာမဆိုတာလေဒီကဘာကြီးမှာဘလိုဘလိုဖြစ်လာတယ်ဆိုတော့နေရာမှာဒါကျွန်တော်တို့နဲ့တိတ်မဆိုင်တော့လိင်္ဂနေရာမှာဆိုတာဒါလည်းကျွန်တော်တို့ဒီကောင်နဲ့ယောက်ျားမိန်းမတွေရဲ့နေရာမှာတဲ့ဟောအမျိုးသမီးဖြစ်လာမဲ့ပုံကိုဒီပြောတာဆိုတာလမ်းလျှောက်တာစကားပြောတဲ့အမှုရာစာယောက်ျားတွေနဲ့ကွဲသွားတယ်အဲ့ဒါကဘယ်သူမှသင်ပြတော့သူကသူဖြစ်လာအဲ့ဒီလူတွေမပြောနဲ့ကျွန်တော်တို့အရင်တော့ဆိုရင်ကျွန်တော်အိမ်မှာကိုယ်လေးတကောင်မွေးထားတာမနေ့တခါညတခါကျွန်တော်ဝေါ်ကီလောက်ရအထီးလေး
ကျိုးလေးနဲ့ဆွဲသွားလို့ရှိရင်ဒီအဲတွေးသည်မြဓာတ်တိုင်ကိုသူအမြဲနမ်းနေကျောင်းသူကပန်းထုတ်တာလေကျောင်းကြည့်ကျောင်းဆူဆူဆူနေနာဖုံးဆုံးဟိုအနေနဲ့ချုံပုတ်ကလေးနမ်းနမ်းပြီးတော့ခြေတော်ကလေးမှားလိုက်တယ်အော်သူဆူဆူပါတာဟောဟုတ်ပြီအဲဓာတ်တိုင်ကကျွန်တော်လမ်းလျှောက်တဲ့လမ်းမှာဓာတ်တိုင်73နဲ့ရှင်73ကဒီကောင်ကခြေတော်ကိုမြောက်ဟောအဲ့တော့မလို့ဝင်ဝေါ်ကီလုံးနေတော့မှဟိုဘက်ကတယောက်လာတဲ့ဟာကြတော့သူအခွေးမလေးခွေးမလေးကလည်းသူဆူဆူပါတော့သူကြတော့သူစကွတ်တင်းဟာသူစားလိုက်တာခွေးကြီးလေးကခြေတော့ကိုမတယ်ခွေးမလေးကဒီလိုထိုင်တယ်ဘယ်သူမှ train လို့တော့ဒါဒါလိန်ကနီးရမှာဆိုတာသူဟာသူဖြစ်လာအကုန်အလုံးလုံးတက်လာကျွန်တော်လူယောက်ျားကြီးလည်းအဲ့လိုပဲလိန်ကနီးရမှာဆိုရှိတယ်လေဟိုအမျိုးသားတွေကသွားလက်သွားလို့ရှင်လေဒါသူတို့လိန်ကနီးရမှာသူတို့အကရှိသည်မြအရာကိုမြင်နာမှာအကုန်လုံးပေးချမ်းနေအောင်သူတို့ထုတ်ထားကြတယ်ဟုတ်တယ်တော့တို့ toilet ထိုင်ကနေကြသတိထားတယ်ကြာအကုန်လုံးကတခါတည်းဟိုမှာဟိုစားအဲ့တော့တို့ကအရာကိုမြင်တာဆိုတော့ကျွန်တော်ကဟိုအရာဆယ်မြင်တာပဲပြောစကားရှိတယ်ဒီမှာကျွန်တော်ကိုမြင်တာပဲပြောဆိုတော့အရာဆယ်မြင်တာဆိုရင် attend direction ဆိုတော့မဖြစ်ဘူး attend direction မြင်တာပေါ်ပြန်ကြတာဆိုတော့ကျွန်တော်အရာကိုမြင်တာပဲပြောရတယ်အဲ့တော့ဒါတော့လင်ကနေရာမှာပဲအမျိုးသားတွေအချင်းကိုကတော့ဒီတိုင်းပဲအဲ့တော့အမျိုးသမီးတွေနဲ့မထူတော့ toilet ကိုထိုင်ကနေကြရင်သတိထားရတယ်အမြဲတမ်းတန်ရှင်းစင်ကြယ်ပြီးတော့မှထိုင်ပါဆိုလိန်ကနေရာမှာရအမျိုးသားတွေကအဲ့ဒီလိုကိုလုတ်တတ်တယ်ဆိုတော့ကျွန်တော်သိထားမှာလေအဲ့တော့ဒါမျိုးတွေရှိတာဗောဒါလိန်ကနေရာမှာဒီမှာပထဝီအာဘောတေဇောဝါယောနေရာမှာရှိတယ်ဒါတွေကတော့ကျွန်တော်ရှောက်ပြီးတော့ပြောနေတာဘုသူတပါပဲဒါပရိသတ်သမဝေဒနေရာမှာဒါတွေရှိကျွန်တော်ရှိတယ်အဲ့တော့သိကျင်တာကနေရာမှာအကြောင်းဆိုတော့ကျွန်တော်တို့ဒီနေ့လေ့လာမှာကဝီထီလို့ပြောနေဆိုပေမဲ့လို့စိတ်တနေရာမှာဝီထီဒါကိုကျွန်တော်ကလေ့လာတော့မှာလေးလာတော့မယ်ဆိုတော့အခုမှလာပြီတဲ့ဝီထိဆိုတာဝီထိရဲ့အတိတ်ပဲကတကယ်တမ်းကြတော့ဝီထိဆိုတာလမ်းခီးပဲလမ်းခီးဆိုတော့ဒီလမ်းခီးကိုဒီတနေရာနေပြီးတော့ဒီတနေရာသွားမယ်လမ်းခီးကိုသွားပြီဆိုလို့ရှိရင်အဲ့ဒီမှာတွေ့ရမယ်ခီးစဉ်ဒီဟာကကြော်သွားလို့မရဘူးဒါထုံးဆံပဲဒီနေရာနေဒီနေရာကိုကားမောင်းလာမယ်ဆိုရင်လမ်းမှာရှိတဲ့အိမ်တွေတစ်ပင်တွေသူ့ရှိနေတဲ့နေရာကိုကြော်ဖြတ်ပြီးတော့ပွားလို့မရဘူးတဲ့အဲ့ဒါကိုသူကမူတည်ပြီးတော့ဝိတိစိတ်အစဉ်ဆိုတာဖြစ်လာတဲ့ဒီတမှာပါလာတဲ့စိတ်အစဉ်လေးတွေကကြော်ဖြတ်ပြီးတော့ခုံကြော်ပြီးတော့တွားလို့မရလို့ကျွန်တော်တို့ကဝိတိလို့ခေါ်လိုက်တာအဲ့ဒါကြောင့်ဝိတိဆိုတာအမှန်တော့သူ့ရဲ့အတိတ်ပဲကနံပါတ်1ခုကလမ်းနဲ့ခရီးတဲ့ဒါကြောင့်မလို့ကျွန်တော်ကဒီပါဠိစကားလုံးလေးကိုကြက်မယ်ဆိုလို့ရှိရင်ဟို example လေးနဲ့ကြက်တဲ့အခါကျပိုလွယ်တာပေါ့ဝိတိစတုကဆိုစတုကဆိုတာ၄ခုဝိတိဆိုတာခရီးလမ်းလမ်းလေးกว่าส่งน่ะကိုကျွန်တော်ကဝီထိစတုတ်ကတော့ဒါလေးမှတ်ထားလို့ရှင်တော့အလိုလိုရပါတယ်ဝီထိဘတ်တာဘတ်တာဆိုဆွမ်းဝီထိဆိုလမ်းအဲ့တော့ယဟန်တန်ဃာတွေကိုကျွန်တော်ဗမာယူမှာတောရွာလေးတွေမှာဆိုလို့ရှင်လမ်းခီးမှာရတော့ဆွမ်းတဲ့နောက်တစ်ခုကအခုကျွန်တော်တို့ ਨੇ ဆိုင်နာကနံပါတ်2အတိတ်ပဲကအကြအလမရှိတော့အစင်အတန်းတဲ့အကြအလမရှိရအကြအလမရှိဘူးဆိုတော့ဘာလို့ပြောတာလဲဆိုလို့ရှိရင်ကျွန်တော်တို့ AR မြင်ထဲမှာမြင်ရင်ကျွန်တော်တွေ့ထိုင်ပြီးတော့ကဘာမှာထိုင်ပြီးကြည့်နေ။ဩ AR မြင်ထဲမှာမြင်ရအမြင်ရှင်းဒီနေရာမှာပြတ်ပြီးတော့ဒီနေရာလေးမှာရေရနောက်တရံမှာရေမဟုတ်ဘူးအများအားအစီအစဉ်နဲ့အစင်မပြတ်သွားနေဝီထိစိတ်တွေကလည်းအဲ့တိုင်းပဲတဲ့ကျွန်တော်အသက်တွေရှင်နေတဲ့အခါမှာပတ္တာရုပ်ကိုမှီပြီးတော့ဖြစ်တဲ့ဝီထိစိတ်တွေဖြစ်ခြင်းဖြစ်မဖြစ်ခြင်းလို့ရှိရင်အဲ့ဒီကရတ်တန်တဲ့ဘဝင်စိတ်ဖြစ်ဘဝင်စိတ်ကရပ်သွားလို့ရှိရင်အဲ့ဒီအစင်ကမိရေလိုပဲရမသွားဘူးရမသွားတဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ်လို impression ဖြစ်လာလဲဆိုတော့ဟာငါစိတ်ကလေးကမနေ့မိုးလင်းတော့ကလည်းဒီစိတ်ကလေးပဲအိတ်တဲ့အချိန်နဲ့ဒီစိတ်ကလေးပဲမနေ့ကလည်းငါပဲဒီနေ့လည်းငါပဲအဲ့လိုအထင်ရောက်လာလို့ကျွန်တော်တို့ရဲ့ရုပ်နဲ့နာမ်ဒီနဲ့ဟာအဲ့ဒီဟာအစတည်းကဒီမွေးတဲ့ကွာဒီပုံကိုပဲလို့ကျွန်တော်အထင်အမြင်ရောက်လာပြီးတော့ကျွန်တော်ကသက်ကာယဒိဋ္ဌိဆိုတာအဲ့ဒီမှာဝင်လာတကယ်တမ်းကြတော့တေချာကျွန်တော်စဉ်းစားပြီးတော့တရားထိုင်တဲ့ကြံသိလာတယ်အခုနဖြစ်တဲ့စိတ်နဲ့အခုဖြစ်နေစရာတူဖို့မတူဘူးဒါပေမဲ့အစင်ကအလင်းမပြတ်ဖြစ်နေလို့ငါပဲလို့ထင်နေရတာအဲ့ဒီငါပဲလို့ထင်လိုက်တာဟာသက်ကာယဒိဋ္ဌိဝင်သွားတယ်တဲ့ဒါကိုကျွန်တော်ပြောတာအဲ့တော့ကျွန်တော်ကဒီမှာအကြအလမရှိတော့စိတ်အစင်တန်းကိုလေ့လာမှာမဟုတ်လို့တကယ်တမ်းပြောရင်ကျွန်တော်ဝီထိစိတ်တဆိုတာကိုကျွန်တော်ကလေ့လာမှာပါတဲ့အဲ့တော့ကျွန်တော်ကဝီထိကိုနည်းနည်းလေးထပ်ပြီးတော့အဲ့ဒီပဲရှင်ဝီထိဆိုတာဘာကိုပြောရလဲဆိုတော့ဒွာယနဲ့အာယုံဟောစကလုံးတစ်လုံးပို့လာပြီးဝိတရားတဲ့အဲ့တော့ကျွန်တော်ကရှင်းကျွန်တော်သိနေတာအာယုံဆိုတာအာရမဏပဲကျွန်တော်သိတာအခုသူက
သုံးလိုက်တဲ့ဝေါ်ဟာရကဝိဇ္ဇာတဲ့အာယုံအဲ့ဒါလေးကိုကျွန်တော်ရှင်းရမယ်အဲ့တော့ခဏလေးထားလိုက်ဒွာယနဲ့အာယုံတို့ရဲ့တွေ့ချိမှုကြောင့်အကြအလမရှိစိတ်တနေရာမှာအတိုင်ဖြစ်ပေါ်လာသောစိတ်အစဉ်အတန်းသည်ဝိထိမြည်ဤအဲ့ဒါ definition တွေစာမွဲဖြစ်ရင်တော့အဲ့ဒါတွေကျက်ထားတယ်အဲ့တော့စာမွဲမဖြစ်ရင်လည်းကိုကသဘောပေါက်ပြီးတာပဲလေစိတ်ဆိုအစဉ်အတန်းတိုင်းသူ့ဘာသူသူ့သဘောသူဆောင်ပြီးတော့ဖြစ်လာတဲ့စိတ်အစဉ်အတန်းဝိထိခေါ်တယ်ပြီးတာဒါပေမဲ့ဒီအတန်းသွားပြီးတော့အခုပြောသလိုသွားဖြစ်ရင်တော့အမှတ်ပြည့်ရတော့မရဘူးပေါ့တကယ်စာမွဲဖြစ်တယ်ဆိုတော့ဟွာလေးရှိတယ်ပေါ့နည်းနည်းတော့ stress တော့ရှိတော့ဒါထားပါတော့ကျွန်တော်သိပါဒီမှာကျွန်တော်ပြောချင်တာအာယုံဆိုတာဘာကြောင့်ဒီမှာဝိတ္တရလို့သုံးတာကျွန်တော်သိနေတာအာရမဏအာရမဏအခုကျွန်တော်ကပိုးလာဆိုအာယုံနဲ့ဟုတ်ပြီအဲ့ဒါလေးကိုနည်းနည်းလေးရှင်းရနမို့ဆိုရင်ကျွန်တော်ကဟိုစာတင်လိုက်အမှတ်ထားတော့အဲ့ဒါအာယုံကိုဝိတ္တရလို့ခေါ်တယ်ဆိုရင်အဲ့လောက်မှတ်ထားရင်သဘောကမပေါက်တဲ့အတွက်ကြောင့်လို့နောက်ပိုင်းမှာရှုပ်ဆိုပါတော့ကျွန်တော်တို့ကရုပ်ဝိထုတစ်ခုရှိမယ်ရူပယုံရှိမယ်အဲ့ဒါကိုကျွန်တော်တို့ကဟောဒီလိုလေးကျွန်တော်ရှင်းပို့ကောင်းတယ်အာရမဏရှိတယ်နောက်တစ်ခုကဝိတ္တရာရှိဒါလည်းအာယုံပဲဟောကြည့်ပြောချင်တာကဒါလည်းဝိထုယုံသူ့ဟာသူနေလို့ရှင်ဝိထုပဲကျွန်တော်ကရှောက်ပြီးတော့ရှာတယ်ဖောင်တိန်လေးပမာဏများရှိတယ်ကြည့်လိုက်တော့ဖောင်တိန်လေးကျွန်တော်တွေ့ပြီဆိုရင်ကျွန်တော်ရဲ့စိတ်အာရုံကဒီဖောင်တိန်လေးကိုယူခြင်းနဲ့စိတ်ကလေးပေါက်လာပြီဆိုရင်ကျွန်တော်ရဲ့စိတ်စိတ်တည်းကတည်းကဒီအာယုံလေးပေါ်ရောက်သွားတဲ့အချိန်ကစ၍သူ့ကိုယုံဝိထုလို့မခေါ်တော့ဘဲနဲ့သူ့ကိုရူပယုံဖြစ်သွားတယ်ဒါကြောင့်မလို့ကျွန်တော်အာရမဏကျွန်တော်ရဲ့အာယုံလေးကစိတ်စိတ်တည်းအာယုံလေးကဒီဝိထုကိုကြပြီးတော့ရောက်သွားတဲ့အချိန်မှာသူကယုတ်ကနေပြီးတော့ယူပယုံလို့နာမည်ပြောင်းခေါ်လိုက်စုံလို့တဲ့သဘောကကျွန်တော်လမ်းလျှောက်နေတယ်လမ်းမှာတုံချောင်းလေးတစ်ချောင်းတွေ့တယ်ခါရှည်ရှည်လေး꽈လေးနဲ့ကြည့်လိုက်တဲ့ခါတုံချောင်းလေးပဲတစ်သားချောင်းလေးပဲဒါလေးကိုငါယူရဲအိမ်မှာရေပတ်ကလေးတိုက်ပြီးလို့ရှင်ငါတုံကောက်လို့သုံးရင်ရတာပဲဆိုအဲ့ဒီတုံချောင်းလေးကိုကောက်လာပြီးတော့သုံးတဲ့နေရာဆက်ပြီးတော့သူ့ကိုကျွန်တော်ကခေါ်လိုက်တာကတုံချောင်းမခေါ်တော့ဘူးဒုတ်ကောက်ဖြစ်သွားလမ်းလျှောက်တာပစ္စည်းကတော့ဒီပစ္စည်းပဲသုံးတဲ့အပေါ်မှာမူတည်ပြီးတော့နံပါတ်လေးနေပြောင်းသွားတယ်ထို့အတူပဲယုတ်ဝိထုလေးတခုကသူ့အတူနဲ့ယုတ်ဝိထုပဲခေါ်တာအဲ့ဒီပုံမှာတခုကျွန်တော်ရဲ့စိတ်အာယုံကရောက်သွားတဲ့အခါမှာအာရမဏဟုတ်ပြီအာယုံဒါလည်းအာယုံပဲဘာกว่าလဲဆိုတော့ဒီမှာကြည့်ဒီဖောင်တိန်လေးဟာကျွန်တော်နဲ့နီးနီးကပ်ကပ်ဆိုရင်အဲ့ဒီမှာရေးထားတဲ့စလုံးလေးတွေကျွန်တော်တေးချာမြင်တယ်ဘာအယောင်လဲဆိုတာကျွန်တော်သိတယ်အကယ်လို့ဒီဟာလေးကဖောင်တိန်ကိုကျွန်တော်ကဂိုက်30အကွာမှာထားရင်အဲ့ဒီဖောင်တိန်မှာရေးထားတဲ့စလုံးတွေလည်းကျွန်တော်မမြင်တော့ဘူးဒီဖောင်တိန်ကပန်းရောင်လားအနီလားအနက်လားလည်းကျွန်တော်မပြောနိုင်တော့ဝိတ္တရဆိုတာအဲ့ဒီအာယုံရဲ့တတ္တိဒီအာယုံနဲ့အာယုံပဲကျွန်တော်ကိုအမြင်ကိုကောင်းစေနိုင်တယ်ဆိုတာကတတ္တိဟာသူ့မှာစလုံးတွေကြီးကြီးရေးထားတယ်ဒါမှမဟုတ်အယောင်တွေကသူ့ကာလာလေးတွေရှိတယ်အဲ့ဒီအာယုံတွေကိုပို့ပြီးထင်ရှားအောင်ဖြစ်ပေါ်စေတဲ့တတ္တိလေးကိုဝိတ္တရအာယုံလို့ပဲသူကခေါ်လိုက်တယ်ဒါလေးကိုကျွန်တော်သိထားအဲ့တော့အာယုံနဲ့ဝိတ္တရာမတူဘူးနောက်ပိုင်းကြောက်ရှင်လာလိမ့်မယ်ဒီဝိထုလေးကမျက်စိအာယုံကိုပို၍ထင်ရှားစွာဖြစ်ပေါ်စေခြင်းရင်ကျွန်တော်တို့ကအတိမဟန္တာယုံလို့ခေါ်လိုက်တယ်တာမန်မျှပဲဒါလေးကကျွန်တော်တို့မျက်စိအမြင်ကိုထင်စေခြင်းလို့ဆိုရင်မဟန္တာယုံလို့ခေါ်လိုက်တယ်ဒါမှမဟုတ်ရှင်ဒါလေးကတိတ်ပြီးတော့ခက်ဝေးဝေးဖြစ်နေတယ်ပုံပုံမှန်မှန်လေးမြင်ရတယ်ဆိုလို့ရှင်ဒါပရိဒ္ဒါယုံလို့ခေါ်ပေါ်ပြီးခါရဒီဝိထုလေးကိုမမြင်နိုင်တော့ဘူးဆိုလို့ရှင်အတိပရိတ်တယ်ဆိုအဲ့ဒီတတ္တိလေးကိုမြင်စေနိုင်တယ်ဆိုတော့ကျွန်တော်မြင်တယ်ဆိုရင်လို့ဒီဝိထုဟာကိုယ်နဲ့ဤသလားဝေးသလားဒါဒီပုံမှန်လည်းမူတည်တယ်လေအလင်းရောင်ကမှောင်နေသလားဒီပုံမှန်လည်းမူတည်တယ်အဲ့ဒီတတ္တိတွေကိုအာယုံကိုအထောက်ပံ့ပေးရကြောင်သူ့ကိုလည်းပဲအာယုံလို့ပဲခေါ်လိုက်တယ်ဒါပေမဲ့ကြည့်ကြကြည့်ရမှာကဒီအာယုံကိုပို့ပြီးထင်ရှားစေနိုင်တဲ့တတ္တိဝိသေသနာလေးကိုဝိတ္တရာလို့ခေါ်လိုက်ဒါလေးကိုတော့ကျွန်တော်သိထားဒါမှမဟုတ်စကားပြောလို့ကောင်းအောင်ကျွန်တော်ကဒါလည်းမထူးပါဘူးဒီယူပါယူနဲ့မှရှိတဲ့တတိမလို့သူ့လည်းဝိတ္တရလို့ခေါ်လိုက်တယ်လို့ပြောလိုက်ဒါကြောင့်မလို့ဒီ द्वार နဲ့ဝိတ္တရတို့ရဲ့တွေ့ချိမှုကြောင့်အကြအလတ်မရှိဖြစ်တဲ့စိတ်တနေရာမှာတိုင်းဖြစ်လာတဲ့စိတ်အစဉ်ဒါကြောင့်မလို့ကျွန်တော်တို့ကစတယ်ဆိုလို့ရှိရင်ဝိတ္တိစိတ်မစခင်ဘဝင်ဆိုတာရှိတယ်အဲ့တော့နောက်တစ်ခါကျွန်တော်ကပင်စ द्वार ဝဇန်းစိတ်နောက်ကစကုဝဉ္ဉ္စေတံပတိဆိုင်တန္တိရဏဝုတ်ဖို့ဇောတတာယောတချို့စာအုပ်တွေမှာတန်ဆိုရင်နတ်တန်နဲ့တန်တယ်ကျွန်တော်ကမနဲ့တန်တယ်ဘာလို့ဆိုတော့တံပတိဆိုင်ကိုရေးလို့ရှိရင်မနဲ့ပဆောင်တဲ့ပ
တ်ဆင်ရဲတော့ကျွန်တော်ဒီမှာတံပတိဆိုင်တန်းကြီးတယ်မှာအဲ့ဒါကိုမဟာစီဆရာတော်ဖျားကြီးကဒီစိတ်အစဉ်လေးကိုမမေ့ရအောင်လို့လင်္ကာလေးဆက်ထားတာမဟာစီဆရာတော်ဖျားကြီးကဘယ်လိုဆက်လဲဘဝင်းစင်ခြင်းမြင်ပြီးလျင်ထို့ပြင်လက်ခံတုံစုံစမ်းဆုံးဖြတ်ဇောစိတ်တနရတတံယောတော့တမအဲ့တော့ကျွန်တော်ကသိထားမှာကဇောစောနဲ့ပြောတာဆိုတော့လာတော့မယ်ဇောခုနှစ်ချိန်လို့ဆိုလို့ရှိရင်ဒီမှာကျွန်တော်ကအရင်သိထားတယ်ကာမဇောက52ရှိတယ်အာလုံဇောတွေရတယ်ကာမဇောက29အပ္ပနာဇောက26ဘောင်းဇောက55ဘယ်နဲ့ဒီမှာဇောက9ခုအဲ့ဒါလေးကိုကျွန်တော်ရှင်းရမှာဇောဒီခုနှစ်ဒီခုနှစ်ဆိုတာကစိတ်ခုနှစ်မျိုးကိုပြောတာမဟုတ်ဇောဖြစ်တဲ့အကျင့်ပေါင်း9ကျင့်ကာမဇောက22ကိုအပ္ပနာဇောက26ဘောင်းဒီဇော55မျိုးသောဇောတွေဟာတစ်ခါဖြစ်ရင်ဇောတစ်ခုပဲအဲ့ဒီဇောတစ်ခုဒီတစ်ခါဖြစ်လိုက်ရင်အများဆုံး9ကျင့်လို့ပြောတာ9ကျင့်တဲ့နည်းတဲ့ဟာတွေရှိကျွန်တော်တို့ရင်းနစ်နေတဲ့လူမျောနေတဲ့လူမေဆေးပေးကန်ဒီအိပ်ပျော်ကန်ဒီလူတွေကသူတို့ရဲ့ဇောတွေကျတော့နည်းကြပါတေကန်ဒီချိန်ချင်ဇောက3ချိန်4ချိန်လောက်ပဲရှိခုနပြောချင်တာကကျွန်တော်တို့မသေးခင်မှာလှူတန်းထားခဲ့တဲ့ဟာတွေကဩငါတေကန်ဒီကျန်ဒါတွေငါပြန်ပြီးတော့အာယုံပြုတ်လိုက်ရမှာပဲလို့ထင်နေတာတကယ်တော့မဟုတ်ဘူးတေကန်ဒီကျန်အာယုံတွေကရော့လာတဲ့ကြောင့်လို့မျက်စိအာယုံကအရင်ဆပြီးတော့တွားတယ်ဒါကြောင့်လို့တေကန်ဒီချိန်ချင်ကိုနားမှာသားတွေသမီးတွေဇနီးမယားတွေယောက်ျားတွေအနားလန်တွေလို့မမြင်တော့ကြီးကြီးတွေဘလောက်ပဲထုထုမချတော့ဒါကြောင့်မသေးခင်မှာအကျင့်ရအောင်ကျွန်တော်တို့ကအာစိတ်နှကန်ဆိုတာကိုလှူထားတဲ့အမှတ်တရအလှူဒါနတွေကိုအဲ့လိုစာအုပ်ကလေးဖိုင်လေးနဲ့ထည့်ပြီးခဏခဏကြည့်နေတဲ့အခါမှာဒါလေးကအာယုံမှာဆွဲလာသို့မဟုတ်ဒီလိုပဲငါလှူခဲ့တာပဲဒါလေးကမဖြစ်မှာပဲဆိုလို့ရှိရင်တေကန်ကြီးကတော့စိတ်တရားဒီလိုရောက်ရခံတယ် Russian Roulette လိုပဲလေဟို Las Vegas ဆိုတာဟိုကလုံးလေးလှိမ့်လိုက်ရုပ်ကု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 ဟာလဲနေတယ်ဘယ်မှာကြမလဲဆိုတာမသိဘူးတေကန်ကြီးကျရင်အဲ့ဒီအတိုင်းပဲအဲ့တော့ကိုကအဲ့လိုမှလေ့ကျင့်မထားဘူးဆိုရင်ဒါအ ਨੇ စုံဒါကျွန်တော်ကဘယ်လိုခေါ်မလဲသေဂါနီးကိုပြင်ဆင်နေတာเนาะစကားကိုခက်ကြမ်းကြမ်းနဲ့ပြောမှရှင်အခုကျွန်တော်တို့ဒါလေးတွေအရေးကြီးတယ်သုံးဖို့ကအဲ့လိုမှမဟုတ်ဘဲနဲ့အာကိုတက်သူကျောင်းသူကျောင်းသားဘောရုံကဟိုတကြမ်းမှာတငယ်ချင်းနေနဲ့မြတ်အနန္တသချင်းလေးဆိုတော့သေဂါနီးသွားတတိယလို့ရတော့လေ sorry ပဲသွားမှာအဲ့တော့ဘောမှာကခုံနေတယ်ဆိုရင်တကြကရာဟိုနောက်နှစ်ပတ်လို့ဆိုကရာဝကြီးလာတော့မယ်အာသေဂါနီးမှာအဲ့ဒီဟာမြောင်းမြတ်တည်တဲ့နယ်မှာငါ fundraising ကကရာဝကြီးဆိုနေတာတော့ခါသေဂါနီးမှာအဲ့ဒါလေးပေါ်လာလို့ရတော့လေဟို sorry ပဲမရဘူးအဲ့ဒါကြောင့်အဲ့လိုမဖြစ်ရအောင်အစားထုတ်ဖို့တော့ကျွန်တော်ဒီ Facebook တွေပို့နေတာလေအဲ့ဒါတွေကလာလိမ့်မယ်ဟာ Facebook တွေမှာက true ရတူတယ်ကိုယ်အမှတ်တိုင်းအုံနောက်ကဲတဲ့ဘောကမကောင်းတာမှန်တယ်ဗျအုံနောက်ကဆွဲတာအမလီကောင်းတာဦးသမီးအုံနောက်ကလက်မကောင်းပယ်ထုတ်နေတာမေ့နေတာအမလီမေ့ပြတာမေ့ပြတာမကောင်းတာတွေဒီလောကုတ္တရာတရားနဲ့ပတ်သက်တာတွေမှတ်ရမယ်အဲဆိုအုံနောက်ကအမလီတွားမရှိမလာနဲ့မကောင်းတာတွေလာစမ်းမှာအကုန်လက်ခံတာမှတ်မိနေတာသဘောကလေအဲ့တော့ကျွန်တော်ရဲ့စိတ်ဥဒုရှင်ရဲ့စိတ်ကအဲ့လိုဖြစ်နေတော့ Facebook ကိုခဏခဏလုံနေရင်တေကန်ဒီမှာအဲ့ဒီဟာအာသနကန်နေနဲ့ဝန်လာရင်လည်းအဲ့ဒါမကောင်းဘူးလို့ပြောတာ။ဒါကြောင့်မို့အဲ့ဒါလေးကိုအစားထိုးစီခြင်းလို့ကိုလှူတန်းထားခဲ့တဲ့အမှတ်တရဟာလေးတွေကိုဟိုးပြီးခဲ့တဲ့ဟာတွေကပြန်မမိတ်မဲ့လက်ရင်းလေးနဲ့ကြီးပဲအဲ့ဖိုင်တွဲထဲမှာထည့်ထည့်ထည့်ထားအားတဲ့ခါအဲ့ဒါလေးကြည့်လို့ရှင်အင်မတန်ကုသိုလ်ရတာပေါ့အဲ့ဒါလေးလေ။ဟိုတကားဆက်လို့ကျွန်တော်တို့2019ခုနှစ်ကကျွန်တော်တို့ဗုဒ္ဓဂါယသွားတဲ့အခါကျတော့ကုန်တီနိုင်အောင်ဆရာတို့ရအာတကာကြီးဆိုတဲ့ဒေါ်မော်လီပါမလာဘူးလားအရှင်ပြနေမကောင်းလို့ခြံနေခဲ့ပါလားဟုတ်လားတဲ့သူလာမယ်ဆိုလို့တဲ့ဘုန်းကြီးဟာတဲ့ဒကမာကြီးစူထားတဲ့ကြောင်းဆောင်ကိုပြီးအောင်ဆောက်ထားတယ်အဲသွားပြီးတော့ကြည့်ပြီးတော့ဓာတ်ပုံလေးကြိုက်ပြီးတော့ပို့လိုက်ပါဗျာတဲ့ဘုန်းကြီးကပြောတယ်ကျွန်တော်သွားတယ်မလီပြင်ဆင်ထားတာကောင်းလိုက်တာဩကျွန်တော်ကတာလူခေါ်တော့ဒေါ်မော်လီရဲ့ကြောင်းဒကမာကြီးဖြစ်သွားပြီဓာတ်ပုံတော့ရိုက်ပြီးတော့ပို့လိုက်အဲ့ဒီလိုဟာမျိုးလေးနေကြအမှတ်တရမပိုထိန်လို့မဆန်နေလို့ဒီကြောင်းမှာအများကြီးလုပ်တာလေဒါတွေကဒီတိုင်းကောင်းတဲ့မှာပြင့်မထားနဲ့အမြဲတမ်းကိုယ့်အကူပြန်တရိယရက်တွေနေ့တွေအရင်ကြည့်ဘယ်နေ့ပဲကျန်ငါဘာတွေအမှတ်တရတခြားပုဂ္ဂိုလ်တွေဒီတိုင်းပဲလေအဲ့လိုလှုပ်ထားလို့ရှင်အဲ့ဒီဟာကလေအထောက်အပူပြမယ်အ ਨੇ စုံတရားသူမရတာတောင်ဘဝကူကောင်းသွားတယ်ဒီလိုအကျင့်လေးဖြစ်စေတယ်လို့ကျွန်တော်ကအဲ့ဒီဖိုင်လေးတွေတွားဝယ်ပြီးတော့ဓမ္မမိတ်ဆွေတို့ကျွန်တော်ကွန်ပျူတာနဲ့အဲ့ဒီမှတ်တမ်းလေးထားပါလို့ကျွန်တော်အဲ့ဒါကျွန်တော်ကဟိုမေတ္တာလက်ဆောင်ပြန်ပြီးတော့ပေးတာလीဓမ္မမိတ်ဆွေတို့ကလှူတန်းထားတယ်ဆိုတော့အဲ့လိုအကျင့်လေးကိုလည်းဆပြီးတော့ဒီနေ့ကမွေးပါတိတ်အရေးကြီးလို့ကျွန်တော်ပြောတယ်အဲ့တော့ကျွန်တော်တို့ကဝိသိစိတ်အစဉ်ကိုကျက်တော့ထားရတယ်အ
အဲကျွန်တော်ကတော့လင်္ကာတွေလက်နေနေချက်ဒါလေးလက်ချက်ဒါတိနာရာပါသတနာဝူဇော9ကြိမ်တရားယုံအဲ့တော့ကျွန်တော်ကြည့်ထားမှာဇော9ကြိမ်နဲ့ဇော55ဗာဒီလဲဆိုရင်ဇော55ကဇောစိတ်တွေဒီ9က9ကြိမ်ကျနိုင်တယ်သူ့ထက်လည်းနည်းနိုင်တယ်ပေါ့တရားယုံကလည်း2ကြိမ်အများဆုံးအဲ့လိုကျနိုင်အဲ့ဒါကြောင့်ဒီမှာကျွန်တော်ကဘဝင်လေးရှိတယ်။ဒါတွေကျွန်တော်အတိတ်တွေကိုကြောက်ဖော်တော့မယ်။ဘဝင်ပြီးတဲ့အခါဘဝင်လေးရပ်သွားတော့မှကျွန်တော်တို့ဒွါရစိတ်တွေမှာဖြစ်တဲ့စိတ်ကိုဝိထိစိတ်လို့ခေါ်တယ်။အကျဉ်းက9ခုရှိတယ်။ဟုတ်တယ်လေ။တစ်ခု2ခု3 4 5 6ခု။ဒီဇော9ကျင်ဝင်ဆိုတစ်ခုပဲယူလိုက်တော့9ကျင်ရှိတယ်။အကျဉ်းအနေနဲ့ပြောမယ်ဆိုရင်14ခုရှိတယ်။ဟောသူကပြောမယ်ဆိုလို့ရှိရင်ဒီက9ခုနဲ့9ခု10 11 12 13 14ဒါကဝိထိစိတ်အရှင်ဘဝင်စိတ်ရပ်သွားတဲ့ချိန်ကနေစပြီးတော့သူဆုံးသွားတဲ့ဟာကိုကျွန်တော်ဝိထိစိတ်ဒါလည်းဘဝင်အဲ့တော့ဆောင်းမမမေးလေရှိတာကဝိထိစိတ်ကိုပြောပြပါဆိုရင်ဒီနေရာလေးကနေတော့အဲ့ပန်းရောင်လေးဒီဟာကိုပဲပြောအောင်ဒါဝိထိစိတ်ဝိထိစိတ်အရှင်လို့ပြောလို့ရှိရင်ကျွန်တော်ကဘဝင်ကိုပါထည့်ရတယ်ဒါကြောင့်မို့ဒီမှာက14ခုရှိတယ်ဒီမှာဘဝင်က3ခုဆိုတော့ပေါင်းလိုက်ရင်ဝိထိစိတ်အရှင်ဆို18ခုဒါဆောင်းမဖြေမဲ့လူတွေသိဖို့ပါတကယ်တမ်းကျတော့ကျွန်တော်တို့ကဒါလေးတွေဝိသိစိတ်သိသွားရင်ပြီးတာပဲလေအဲ့တော့တိနာတာဆိုတာလာပြီတဲ့တိဆိုတာဘာကိုပြောရလဲဆိုတော့အတ္တဘဝင်လွန်ဘဝင်လို့ခေါ်တယ်ဝင်ကုသလနာဆိုတာလုတ်ဘဝင်ဝင်ကုပစ္စာအဲ့ဒါလေးကိုကျွန်တော်ကနည်းနည်းလေးရှင်းရအောင်အဲ့တော့အဲ့ဒါလေးတွေမရှင်းခင်ပြန်သတိရတာအဲ့ဒီပကိန်းပိုင်းမှာအဲ့ဒီတိနာတာတို့ဘာလို့ဆိုရဲအတိတ်ဘယ်ကိုအသေးစိတ်ရှင်းထားတော့ဓမ္မမိတ်ဆွေတို့အားတဲ့အခါကျရင်အဲ့ဒီပကိန်းပိုင်းလေးကိုပြန်ပြီးတော့ကြည့်မကြခင်နဲ့နောက်တစ်ပတ်နှစ်ပတ်ဆိုစာအုပ်တွေရမယ်ဆိုတော့အဲ့ခါမှကြည့်နေကြည့်ဟိုကျွန်တော်ပြောပြချင်တာကအခုစပြီးတော့ဝိသိစိတ်အစင်လေးတွေကျွန်တော်ကြက်ထားလိုက်ပြီးရတယ်လို့ပဲကျွန်တော်သတ်မှတ်ထားလိုက်တယ်အဲ့ဒါတိနာတာပါစတန်နာကူဆိုတိသွားတော့တီဆိုတာလေးကိုကျွန်တော်ကပြောရတီဆိုတာကအမှန်အတ္တအရှေ့ရအတ္တဆိုတဲ့အထင်းပဲကအတိတ်လွယ်လွယ်လေးအတ္တဆိုတာအတိတ်အတိတ်ဆိုတာကပြီးခဲ့ပြီအဲဒီကျွန်တော်အတိတ်ဆိုတော့လွန်ခဲ့ပြီပေါ့အဲ့ဒါကိုသူကအတ္တဘဝင်လို့ခေါ်လိုက်အဲ့တော့ဒီဘဝင်စိတ်တည်းရဲ့သဘောကကျွန်တော်လူကလေးကိုပါလေအိတ်နေတဲ့အခါမှာကျွန်တော်ဒီဘဝင်စိတ်ခေါ်တယ်ဘဝင်စိတ်ဖြစ်နေပြီဆိုရင်မသိတော့ဘာမှကိုမသိတာဒါမှမဟုတ်နှင်းနှင်းချက်ချက်အိတ်ပျော်သွားပြီဆိုလို့ရှိရင်ဘဝင်စိတ်နဲ့ကျွန်တော်ကနေတာအိမ်မက်ဒီမက်နေလို့ရှိရင်ဒါဘဝင်စိတ်မဟုတ်သေးဘူးတွေ့ကြလဲနည်းနည်းရှင်းလာလိမ့်မယ်အဲ့ဒါလေးကိုကျွန်တော်ပြောအောင်အိမ်မက်အကြောင်းကိုလည်းအဲ့တော့ဘဝင်စိတ်နဲ့နေပြီဆိုရင်ဘာမှမသိတော့ဘူးဆိုတော့ဘာသွားသတိရလဲဆိုရင်တရားစက္ကန့်နေမှာတရားအထုတ်လို့ရှိရင်ဆရာတော်တွေကတရားရှင်းတယ်ကဲဒကမာကြီးဒကာကြီးဒီနေ့ဘာတွေထူကြလဲအရှင်ဘုရားတပည့်တော်တရားတွေမှတ်နေတာလေဖြတ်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 နဲ့ကဲရက်သွားလိုက်တာဘာမှမသိတော့ဘုရားအဲ့ဒါ तू ကအိတ်နေတာဆရာတော်ကပြုံးပြုံးနေတာအားတော့ဒကမာကြီးဒကာကြီးအဲ့ဒါဘလောက်လောက်ကြာလဲဘလောက်ကြာမှန်းတော့မသိပါဘူးခင်ဗျာနောက်တော့မှဖြတ်ခနဲ့တပည့်ရောခင်ဗျာအော်အဲ့တော့ तू ကသူကတရားဥရပြီးတော့ तू ကတခါလေမဲ့ချွားရတယ်ပြောတဲ့လူတွေကအများကြီးအဲ့တော့ဘာမှမသိဘူးဆိုလို့ရှိရင်အဲ့ဒါအိတ်သွားပြီဆိုတော့ကျွန်တော်သိထားတော့တရားထိုင်တဲ့အခါမှာအဲ့ဒါလေးတအရေးကြီးတယ်အဲ့တော့ကိုကကိုဟာဖျက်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 နဲ့ရက်သွားတယ်ဆိုရင်အဲ့ဒါတို့ကတခါလေအဲ့ဒါအိတ်သွားတာလေအဲ့တော့ဒီအတ္တဘဝင်ဆိုတာလေးကအဲ့ဒါကကျွန်တော်ဘဝင်အဲ့တော့ဒီအတ္တဘဝင်ဆိုတာအတိတ်ကဟာကိုကျွန်တော်အတိတ်ဘဝင်အဲ့တော့ဘဝင်ကိုကျွန်တော်သုံးပိုင်းပန်းချလိုက်တယ်။ဘာလဲဘဝင်ရဲ့သဘောကငြိမ်သက်နေတာ။သူကဘာမှမသိဘူးငြိမ်သက်နေ။အဲ့ငြိမ်သက်နေမှာစိတ်တွေရဲ့သဘောကအာယုံတစ်ခုကိုအမြဲတွဲနေရတယ်ဆိုတော့အဲ့ဒီဘဝင်စိတ်ကလေးကသူကသူလွတ်ပြီးတော့ဘဝင်စိတ်အနေနဲ့နေတာမဟုတ်ဘူး။ကျွန်တော်တို့ပြီးခဲ့တဲ့အတိတ်ဘဝမှာလှုပ်လာခဲ့တဲ့ကံမနမိတ်ဂတိနမိတ်အဲ့ဒီသုံးခုမှာတစ်ခုခုကိုပြီးနေရတယ်တဲ့။စာထဲမှာအဆိုပေါ့ဒါမှမဟုတ်ကျွန်တော်တို့ကကိုယ့်ဟာကိုယ်အဲ့ဒီပြင်နေတာကိုမသိဘူးမသိတဲ့တကြောင်မလို့အင်္ဂလိပ် psychologist တွေကအဲ့ဒါကို subconscious mind လို့သူကခေါ်တယ်ဘဝင်စိတ်ကိုဝိသိစိတ်ကျတော့သိနေတဲ့တကြောင်သူက conscious mind လို့ခေါ်လိုက်တယ်ဒါအင်္ဂလိပ်ဝါဟာရနဲ့ကျွန်တော်ပါဠိနဲ့ဒီဗုဒ္ဓဘာသာနဲ့သွားပြီးတော့ဒီနေရာမှာသွားထူတယ်subconscious ဆိုတာတိကုတ်တူသူ့အလိုလိုဖြစ်နေတယ်ဆိုတော့အဲ့ဒီအချိန်ကမှကျွန်တော်တို့ကပြီးခဲ့တဲ့ဘဝကကိုလို့လာခဲ့တဲ့ကံတွေကိုပဲအာယုံပြုတ်သလားကာမနမိတ်ကိုပဲအာယုံပြုတ်သလားဂတိတစ်ခုခုကိုအာယုံပြုတ်ပြီးတော့နေပါတယ်တဲ့ဘဝင်စိတ်ကလေးကဟိုသူငြိမ်သက်တဲ့သဘောရှိတယ်အဲ့တော့အဲ့ဒါအာယုံပြုတ်နေတော့ကိုကမသိဘူးဆိုတော့ဒါကြောင့်ကျွန်တော်က subconscious mind လို့ဘဝင်ကိုခေါ်လိုက်ဒါပေမဲ့လို့ तू ကအဲ့ဒီမှာကိုက노ချားနေတဲ့အချိန်ကမှမြင်တဲ့အာယုန်နဲ့တွေ့မယ်ကြားတဲ့အာယုန်နဲ့တွေ့မယ်နာတဲ့အာယုန်နဲ့စားတဲ့အာယုန်နဲ့တွေ့ပဲဆိုလို့ရှိရင်အဲ့ဒီဘဝင်စိတ်တစ်ခုကိုဖ
ဖြစ်လာတော့မယ်ဝိတိစိတ်တစ်ခုဖြစ်လာတော့မယ်ဆိုရင်ဒီငြိမ်သက်နေတဲ့သဘောကနေတော့ဒီဝိတိစိတ်ဆိုတာလှုပ်ရှားတဲ့စိတ်ကိုပြောင်းရမှာပေါ့ပြောင်းတဲ့အခါမှာသူ့ရဲ့ process ကအဲ့ဒီဘဝင်လေးကငြိမ်သက်နေရနေပြီးတော့ဟိုဘက်ကလှုပ်ရှားတဲ့ဝိတိစိတ်ကိုပြောင်းကန်ပြီးဆိုတော့သူကနည်းနည်းအခြေအနေကပြောင်းပေးရလို့သူတိဒါဒါဆိုတဲ့အတိဒါဘဝင်ဘဝင်ကုဆလနာဘဝင်ကုပစ္စဒါဆိုတာဖြစ်လာရတယ်တဲ့သူကဒါကိုပြောတာအဲ့တော့ဘာတွေလဲဆိုတော့တရားမှနည်းနည်းအောက်မှာသွားရင်နည်းမှာသဘောပေါက်အခုကျွန်တော်ကဒီအတိတ်ဘယ်လေးတွေတခုချင်းကိုကျွန်တော်ကရှင်းပြနေတာလေအဲတိစရာကအတိတ်ဘဝင်အဲဘဝင်ကုဆလနာလှုပ်သွားတယ်အတိတ်ဘယ်ကဝင်လေးကငြိမ့်နေတယ်ငြိမ့်နေတော့သူကငြိမ့်နေတဲ့သဘောဒီဘက်ကဝိတိစိတ်ကလှုပ်မဲ့သဘောဆိုတော့ချက်ချင်းကူးပြောင်းလို့မရဘူးမရတော့အသွင်ပြောင်းရတယ်လေအဖြေဖြေဖြေအသွင်ပြောင်းလာတော့ငြိမ့်တက်နေတာနေပြီးတော့ကနောက်တစ်ခါနည်းနည်းလေးလှုပ်ရှားသွားတယ်အဲလှုပ်ရှားသွားတဲ့ဘဝင်ကိုကျွန်တော်တို့ကဝင်ကုဆလနာအမှန်ကတော့နှစ်ပိုင်းပဲရှိငြိမ်နေတဲ့ဘဝင်ကဘာမှမဖြစ်သေးဘူးသူကအဲ့ဒါလိုကြော်လွန်သွားတယ်နောက်လှုပ်ရှားတဲ့ဘဝင်ကဝင်ကုဆလနာနဲ့ဝင်ကုပစ္စေဒဒါမှလှုပ်ရှားတဲ့ဘဝင်ကနှစ်ပိုင်းရှိတဲ့အတွက်ကြောင့်ပထမဘဝင်ကိုဝင်ကုဆလနာဒုတိယဘဝင်ကိုလည်းဒုတိယဘဝင်ကုဆလနာလို့ခေါ်ရင်နာမည်တွေထပ်နေလို့အထာခဏဆရာတော်တွေကဒီဘဝင်လေးကတော့ရက်သွားတဲ့အတွက်ကြောင့်မလို့ဝင်ကုပစ္စေဒလို့ခေါ်လိုက်အဲ့တော့ကျွန်တော်တို့ကဘဝင်ဆိုတာလေးကိုနည်းနည်းပြောရအောင်ဘဝင်ဆိုတာလေးကိုကျွန်တော်တို့ကသိထားမှာအခုဓမ္မမိတ်ဆွေတို့ကျွန်တော်တို့အသက်ရှင်နေတာအဲ့ဒီဘဝင်စိတ်ကလေးကဘဝင်ကိုဒါမြန်မာမှုပြုထားတဲ့ဘဝင်အဲ့ဒါကိုပါဠိနဲ့ရေးမယ်ဆိုဘဝင်ကအဲ့ဒါကိုပုတ်တွေခွဲလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကဘဝနဲ့အင်ကဟောဒါတွေကကျွန်တော်အဲ့မှာထည့်မရေးထားတာကဒါတွေကစံမွဲဖြေမဲ့လူတွေကရေးကြည့်လို့ကျွန်တော်ကဒါတော့သဘောပေါက်ရင်ကြည့်ဘဝင်ဆိုတာမြန်မာမှုအနေနဲ့ရေးထားတာဘဝင်ကဆိုတာပါဠိစကားအဲ့ဒါကိုပုတ်ခွဲလိုက်ပြီးဆိုဘဝနဲ့အင်ကဘဝဆိုတာဖြစ်ပေါ်နေတယ်အင်ကဆိုတာအစိတ်ပိုင်းတဲ့ဩကျွန်တော်ဘဝမှာအစိတ်ပိုင်းနေရှိတယ်လေဘာလို့အစိတ်ဖြစ်တော့အစိတ်ဖြစ်တော့အင်ကလေဟုတ်တယ်စိတ်ကတခုတည်းမှမနေတော့ကြာမြင်တဲ့စိတ်ကြာကြားတဲ့စိတ်ကြာနားတဲ့စိတ်ကြာထိတဲ့စိတ်စိတ်ကအမျိုးပေါင်းအမျိုးမျိုးဖြစ်နေလို့အစိတ်တော့အင်ကစေပိုင်းနေပေါင်းဆက်ထားလို့ဘဝဆိုတာဖြစ်နေတာဘဝင်ကကျွန်တော်တို့အသက်တွေရှင်နေတာကဒီဘဝမှာဒီအစိတ်ဖြစ်သောစိတ်တွေရုပ်တွေကြောင့်ပေါင်းဆက်ပြီးတော့ဘဝအသက်ရှင်နေတယ်အဲ့ဒီအသက်ရှင်နိုင်တဲ့အင်အားအချိန်ကာလကပြီးခဲ့တဲ့လွတ်လာခဲ့တဲ့အတိတ်ဘဝတွန်းကန်ပင်းမှုတဲ့အချိန်ပေါ်မှာမူတည်ပြီးတော့ဒီဘဝမှာအသက်က30တချို့က60တချို့က100ဒီလိုနေသွားတာအဲ့ဒါကိုလုတ်ခဲ့တဲ့ကံကြောင့်ကိုယ့်အကူအဲ့ဒါကိုကျွန်တော်ကဘဝင်ကလို့တခုပဲတတိထားမှာကဘဝကနဲ့တွားပြီးတော့မရောရဘဝင်ကကဘဝင်ကပဲဘဝကဘဝဆိုတာကအမြင့်ဆုံးနေရာကိုပြောတာဒါကြောင့်မလို့ကျွန်တော်တို့ဒီ32ပုံမှာအမြင့်ဆုံးကအာယူပါဝါဆရာဘုံကနေဝတညာနာတညာဘုံကအမြင့်ဆုံးတော့တွားမယ်ဆိုရင်ဒီမှာအပယ်လေးဘုံပြီးတော့လူဘုံဒါရင်တာယာမာတုတ်တိရနေမန္တရိပြနေပြီးတော့ဝတ္တရီတော့ယူဝဘုံက15အနောက်အတဲ့ညီသားနောက်ယူအဲဒီအမြင့်ဆုံးသောပုံဒါပုံမှန်ရောက်ရင်လာတော့မယ်ဒီတဲမှာပဲပါလို့ဝီချီပြီးတော့ဝီချီမဟုတ်ပြီးရင်ကျွန်တော်ပုံုံပြောမယ်အဲဒီနေဝတညာနာတညာယရဏကဒီ32ပုံမှာအမြင့်ဆုံးမလို့သူ့ကိုကျွန်တော်ဘဝကလို့ခေါ်အဲ့တော့ဘဝကလို့ပြောလိုက်လို့ရှိရင်ဒါပုံုံပြောတာအာယူပါဝါစရပုံကအမြင့်ဆုံးဖြစ်တဲ့နေဝတညာနာတညာယရဏဒါကြောင့်မလို့ကျွန်တော်အမြတမ်းဝင်လို့ရှိရင်အထက်မှာဘဝအောက်မှာအဝိဇ္ဇီအုံမီအကုန်လုံးအထက်မှာဘဝဆိုတာအဲ့ဒီဟာအောက်မှာကအဝိရှိဒီကြားထဲကလူတို့ဝိညာဉ်သတ္တဝါပေါ်တော့အမြပေးရပါတယ်ဆိုပြီးတော့ဆာရှင်တယောက်ကျွန်တော်ပြောတယ်ဓမ္မမိတ်ဆိုတော့ကျွန်တော်ကိုကျေးဇူးတင်လို့ဘုရားရှိခိုးလို့ရှင်မေတ္တာပို့အမြဝင်တတိလေးထားပါတော့ကျွန်တော်အမှတ်တမနဲ့ရှားတန်တို့ရေရောက်နေရဘဝမှာအမြယူပါဆိုရင်ကျွန်တော်ဒုက္ခရောက်မယ်လေအဲ့ဒါကိုကျွန်တော်ပြောတာအဲ့တော့ဘဝကဆိုတာလေကဘဝင်ကနဲ့တော့သွားမရောနဲ့ရောတတ်လို့ဘဝင်ကဆိုတာကဘဝင်စိတ်တွေစေစေဖြစ်သောအင်္ဂါတွေနဲ့အသက်ရှင်နေတဲ့အချိန်ကာလကိုဘဝင်အသက်ပေါ့ဒါဘဝကဆိုတာဘုံအဲ့ဒါလေးကျွန်တော်ပြထားဖို့အဲ့ဒါကြောင့်ဒီမှာကျွန်တော်တို့ကအဲ့တော့ဘဝင်ကုဆလနာဘဝင်ကုဆလနာဆိုတာလည်းပဲလှုပ်တာဆလနာဆိုတာလှုပ်တာဆလနာဆိုတော့တော့ကျွန်တော်ရှင်းပြအဲ့တော့ဆလနာဆိုတာလေးကိုဒီနေရာမှာလောလောဆယ်ကျွန်တော်ကဆလနာဆိုတာလှုပ်ခြင်းနဲ့ဆလတိဆိုတာလှုပ်တည်ပေါ့ဒါထားဒါဟိုဆိုပါဠိရဲ့ဟိုကရိယာတို့နာမ်တို့ဘာလို့ဒါဆလနာဆိုတာလှုပ်သွား
အဲ့ဒီလှုပ်ပြီးတဲ့အခါကျတော့မှငြိမ်သက်နေတဲ့ဒီဘဝင်လေးကလှုပ်ပြီးတော့မှဟိုဝီထိစိတ်ကိုဖြစ်ရတယ်ဒီတိုင်းတန်းပြီးတော့ကဘဝင်ကနေပြီးတော့ဘုံဆိုဝီထိစိတ်ကိုမဖြစ်ရဘူးတဲ့ဆိုတော့ဒါအသွင်ပြောင်းကာလခေါ်တာပေါ့နိုင်ငံရေးစကားနဲ့ပြောမယ်ဆိုရင်အသွင်ပြောင်းကာလဒါ transition period ပေါ့ဒီကနေပြီးတော့ဒီလိုဖြစ်ဖို့ဒီလိုစိတ်ရည်လာပါတယ်စာလုံးဆိုတာကစကုဝင်ကြီးစိတ်ကျွန်တော် bracket clean နဲ့လှုပ်ထားတာကဒီနေရာမှာသောတာထည့်လို့ရတယ်ဂါနာထည့်လို့ရတယ်ဇိန်ဝါထည့်အမျိုးမျိုးထည့်လို့ရအောင်ဒါပေမဲ့ तू ကဒီစကုလေးနဲ့ပဲ तू က present လှုပ်ထားတော့ကျွန်တော်စကုဝင်ကြီးစိတ်လို့ခေါ်လိုက်အဲဒီစကုဝင်ကြီးစိတ်ဆိုတော့ဘယ်မှာကျွန်တော်ရှိပါလဲဆိုလို့ရှိရင်အဲဒီအာဟိစိတ်ဒီထဲမှာစကုဝင်ကြီးစိတ်အခုရှိတယ်အကုသို့နဲ့ရှင်ပြီးတော့ဖြစ်လာတဲ့စကုဝင်ကြီးစိတ်ရှိတယ်ဒီကအာဟိကုသလဝိပဲနဲ့အဲ့တော့စကုဝိညာဉ်တွေလို့ကျွန်တော်ခေါ်လိုက်တာအဲ့တော့ဒီစိတ်တွေကအာဟိစိတ်ကစိတ်တွေပါတဲ့ပြောပြချင်တာလေဟောတံပတိဆိုင်လည်းအာဟိစိတ်ပဲနှစ်ခုရှိတယ်တံပတိဆိုင်တွေအကုသို့ဘက်မှာရှိတယ်အကုသို့အာဟိကုသလကွေးမှာလည်းရှိတယ်ဒါတွေကိုကျွန်တော်ကပြောပြတံပတိဆိုင်ဆိုတော့လက်ခံတဲ့စိတ်တန်ဒီရဏဆိုတာစုံစမ်းတဲ့စိတ်အခုနေတော့အိဗယ်အဲ့ဒါလေးလောက်ဒီကျွန်တော်သိထားကျွန်တော်ကပကိန်းမှာကျွန်တော်အဲ့ဒါလေးအကုန်ရှင်းထားပြီးပြီဒီမှာကျွန်တော်တန်ဒီရဏပြီးတော့ဝုတ်သောတဲ့ဝေါထောဆိုတာကမှန်ဘာမှမဟုတ်ဘူးအဲဒီမှာအာဟိကရိယာမှာရှိတယ်ဥပိ္ပခတေကိုမနောဒရဝိဇန်းကိုပဲဝေါထောလို့ခေါ်လိုက်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့သူဝေါထောလို့ခေါ်လဲဆိုရင်ဒီမနောဒရဝိဇန်းဆိုတာစိတ်ဒီအားလုံးကိုအာယုံပြည့်နှံ့တဲ့စိတ်သူကအမတန်သူက powerful ဖြစ်တယ်ဒါပေမဲ့လို့ပြင်စဒွါရဝိချိပတာဒ၅ယုံနဲ့ပတ်သက်ပြီးတော့သူကပါဝင်လှုပ်ရှားပြရတဲ့ကြောင့်သူ့ကိုလည်းဒီနေ့မှာမနောဒရဝေဇန်းဆိုရှုပ်ကုန်မှာဆိုတော့သူ့ကိုနာမည်လေးတစ်ခုပေးလိုက်တယ်ဝုတ်ထောတဲ့အဲ့ဒါကြီးကျွန်တော်ကတူတူပြန်ပြီးတော့အသေးစိတ်လာတယ်ဝုတ်ထောဆိုတာတဏျာကနေထတယ်ဝုတ်ထဆိုတာကလေဦးထိုင်နေတဲ့ကနေထိုင်ကျွန်တော်ဝုတ်ထောဝုတ်ထခေါ်တယ်အချိန်လေးတစ်ခုကနေအချိန်လေးတစ်ခုကိုပြောင်းတာကိုလည်းဝုတ်ထောဒါကြောင့်မလို့ဒီဘက်မှာကကျွန်တော်တို့ဖြစ်လာတဲ့စိတ်တွေကနေပြီးတော့ဒီဘက်ကိုဇောရောက်ပြီဆိုရင်ကုသိုလ်အကုသိုလ်ရဲ့အနိတ္တနဲ့ပေါ်လာတဲ့အတွက်ကြောင့်ဒီမှာကကုသိုလ်အကုသိုလ်ကဖြစ်သေးတာမဟုတ်ဘူးဇောအဆင်လေးပဲဖြစ်တာဒီဝုတ်ထောကနေစပြီးတော့ဟိုဘက်နောက်ကြတော့မှယောနိသောမနတိကာရရှိရင်ကုသိုလ်ဖြစ်တယ်အယောနိသောမနေဖြစ်ရင်အကုသိုလ်ဖြစ်တဲ့အတွက်ကြောင့်ဒီနေရာလေးကနေပြီးတော့အခြေအနေဟိုဘက်ကိုပြောင်းသွားတဲ့အတွက်ကြောင့်မလို့အခြေအနေတစ်ခုမှအခြားသောအခြေအနေကိုပြောင်းတော့သူ့ကိုဝုတ်ထောလို့ခေါ်လိုက်တာတကယ်တမ်းကျတော့သူကကျွန်တော်ဥပိ္ပခတဲ့ဂုတ်မနောဒွါရဝေဇန်းကိုပြောထားတာโอเคแต่อย่างนั้นเราเจอเราอ่ะโหดิปะทานบาลีโดดิมาสรุปရှင်เราတွေ့တယ်ဇာနာဝုတ်ထိတွာဇာန်ကနေထတယ်တချို့ကဇာဝင်ဇာနေတယ်ဟုတ်လားပထမဇာဝင်ဇာတယ်ပထမဇာဝင်ဇာလို့အချိန်တန်ကြတော့ဟာဆုံးခံကြွားရမှာပဲသူဇာန်နေထလိုက်တယ်ဆိုရင်ဇာနာဝုတ်ထိတွာဇာမထပြီးနေရှိတော့ဆိုပြီးတော့ကျွန်တော်ကတို့ရေးကြတယ်လေအဲဇဝနဇဝနဆိုတာကလှင်မြန်တဲ့အဓိပ္ပာယ်တဲ့ကုသိုလ်အကုသိုလ်တွေဖြစ်လာပြီဆိုလို့ရှိရင်ခုနကျွန်တော်ဒီမှာလေကျွန်တော်ဟိုကကုသိုလ်အကုသိုလ်တွေဖြစ်လာပြီဆိုလို့အဲ့ဇောခုနှစ်ခြင်းဟာအင်မတန်လဲအားကောင်းတယ်အင်မတန်လဲလှင်မြန်တယ်ဒါကြောင့်မလို့ဇဝနာလို့သူကပြောလိုက်တာဇဝနာဆိုတာဖြစ်ပေါ်ခြင်းအဲ့တော့ကုသိုလ်အကုသိုလ်ကရိယာတို့ရဲ့တက်ဆိုင်ရာဇောကိုဖြစ်စေတယ်ဒါကြောင့်မလို့ကုသိုလ်ဖြစ်ရင်ကုသိုလ်ဇောအကုသိုလ်ဖြစ်ရင်အကုသိုလ်ဇောကရိယာဖြစ်ရင်ကရိယာဇောအော်ဒီနေရာမှာကျွန်တော်ကစာမကျက်လို့မရတဲ့ဟာလင်္ကာလေးတစ်ခုရှိအဲ့ဒါဘာလဲဆိုဓမ္မမိတ်ဆွေတို့ကျွန်တော်တို့စေတသိက်ဘဲမှာကျွန်တော်ပြောထားပြီးပြီဦးကျွန်တော်ထပ်ပြီးတော့ရေးပြထားတာအဲ့ဒါလေးကတော့ကျွန်တော်လင်္ကာဆက်ထားတာအကုဟာတိကုခရီလောကုဖုံငါအုပ်ရောဇောဟုခေါ်တတ်ဇောကိုတွက်တဲ့ခါကျရင်အဲ့လိုလေအကုဟာတိကုခရီလောကုဖုံငါအုပ်ရောဇောဟုခေါ်တတ်အရှိမကျွန်တော်အမဲပေါက်တစ်ခုရှိတယ်။မြားလေးပြတ်ထားတယ်။ရှေ့လေးခုရော၊ရှေ့ကလေးခု၊တစ်ခု၊နှစ်ခု၊သုံးခု၊လေးခု။ရှေ့လေးခုရောကာမဇော။နောက်သုံးခုဟာအပ္ပနာ။နောက်သုံးခုဆိုတော့ဒီမှာဒီဒုတိယပေါက်အမဲပေါက်ဆိုကြည့်မယ်ဆိုရင်ကုသိုလ်ကရိယာလောကုနောက်သုံးခုဟာအပ္ပနာ။ဒါကိုကျွန်တော်ကဇောတွေဘယ်လိုတွက်လဲ။အဲ့တော့ကာမဇော29အပ္ပနာဇော26။ဒီဟာတွေကကျွန်တော်ကအဲ့ဒီ formula နဲ့ကျွန်တော်ကတွက်အဲ့အကြမ်းမြင်ကျွန်တော်ဆိုပါတော့ကျွန်တော်ဟာတွက်ကြည့်မယ်ဇောဒီဇောကမတွက်တတ်လို့ရှိရင်တော့အဲ့ဒီလင်္ကာကိုမတိလို့ရှိရင်တော့တော်တော်လေးကျွန်တော်တို့အထက်ထက်တွက်အဲ့တော့ကျွန်တော်ကဇောကစုစုပေါင်းကျွန်တော်55ခုရှိတယ်အဲ့ဒီမှာကျွန်တော်ကကာမဇောကာမဇောဆိုတော့ဒီကာမဝဆရဘုံရဲ့နတ်ပြည်6ဓာတ်အထိပေါ့အဲ့ဒီကာမဝဆဘုံအထိကိုဖြစ်တတ်တဲ့ဇောကတခု
အပ္ပနာဇောဆိုတာဒီမြန်မာအရင်နဲ့လောကုတ္တရာဒါအပ္ပနာဇောကျွန်တော်တို့ပြောပြောရမယ်ဘာလို့အပ္ပနာဇောခေါ်တယ်လဲဆိုတာလေကာမဇောအပ္ပနာဇောကာမဇောကကျွန်တော်29အပ္ပနာဇောက26အဲ့တော့ဒီနံပါတ်တွေဘယ်လောက်ရလဲဆိုဓမ္မမရှိဘူး19ဖြစ်ဟမ်19လောက်ကျန်ဟုတ်လားအဲ့ဒါကျွန်တော်အဲ့ဒါမှားပါပြီဟုတ်တယ်ဟုတ်အဲ့ဒါလေးပတ်ထားမယ်အဲ့ဒါ29ဖြစ်ရဒါမှ55ဖြစ်မယ်လေကြာလေးကျွန်တော်တို့ Thank you အဲ့ဒါလေးညကျွန်တော်ပြန်ပြင်ရမယ်တော့မှတ်ထားလိုက်ရအောင်ကာမဇောဟုတ်ပြီအဲ့ဒါပုံနေတာအဲ့လိုပဲ20အဲ့တော့ဒီ29ကိုဘယ်လိုရလဲ formula လေးဒီမှာဒါနဲ့ကျွန်တော်တွေ့ဓမ္မမရှိလို့မှတ်မိလားမသိဘူး29ဘယ်လိုရမမီတော့ကြည့်ရဲ့လားမရှိမမမီနေတော့သိပြီလို့စိတ်ပင်ပန်းလူပင်ပန်းမခံပါနဲ့ကျွန်တော်ပဲပြောလိုက်ပါပဲဓမ္မမရှိလို့စိတ်ပင်ပန်းလူပင်ပန်းဖြစ်ရင်ကျွန်တော်လည်းစိတ်မကောင်းဘူးလေအဲ့တော့ကိုယ်ပဲပြောလိုက်တာပုံကောင်းတာပေါ့ကာမဇော29ရဲ့တွေ့ပုံတဏှိယအကုဟတိကုကရိလောကဒီကြည့်ပဲကာမဇောလေဒီလေးခုပဲယူရအောင်အကုတုဟာအဲ့တော့ဒီလင်္ကာလေးကိုကြည့်ပုံကြည့်နေလို့ကျွန်တော်နီးလေးပြောပြတာပါအကုတုကြည့်ရမယ်ဟတိအတိတုပါပြောရမယ်ကုတုကြည့်ဒါပေမဲ့သူကကုတုကရိယာဆိုတာဒီဘက်ကကုတုကရိယာသွားမယူနဲ့တော့ကာမဝါစရကိုကာမဇောပြောနေလို့ဒီအထိပဲကျွန်တော်ယူရမှာလေဟုတ်တယ်မလားအဲ့တော့အကုတုကဘယ်နှခုရှိလဲဆို12ခုရှိဟုတ်ပြီအကုတုက12ခုဟတိတုပကတခုနော်ကုတုနဲ့ကရိယာအဲ့လောကီမှာရှိတဲ့ကုသိုလ်က6ခုကရိယာ6ခုနှစ်ခုပေါင်းတော့16ဟုတ်တယ်နော်16အဲ့တော့16နဲ့1နဲ့19နဲ့1ဆိုတော့29ဩအဲ့တော့ဒီလင်္ကာလေးရရင်ဇောတွေတွေ့တာရသွားတာဟုတ်ပြီဒါပြင်အပ္ပနာဇောကိုကျွန်တော်တွေ့တော့အပ္ပနာဇောကြတော့နောက်ဆုံးက3ခုတဲ့ကုသိုလ်ကရိယာလောကအဲ့တော့ကျွန်တော်ကအပ္ပနာဇောဆိုတော့ကျွန်တော်သိထားရမယ်မြမပုံနေနဲ့ဒီမြမပုံနေနဲ့လောကုတ္တရာဒါကိုပြောတာဒါအပ္ပနာဇောအဲ့ဘာဖြစ်လို့အပ္ပနာဇောလို့ခေါ်လဲအဲ့ဒါလေးကသိထားမှာဟောသူများတကခေါ်လို့အပ္ပနာဇောအပ္ပနာဇောအဲ့လိုကျွန်တော်ကစာရီလေ့လာရင်ကောင်းတယ်မှာမကြံဘာဖြစ်လို့အပ္ပနာဇောလို့ခေါ်လဲဆိုတော့အပ္ပနာဆိုတာအပ္ပမာနပုံနေရတယ်ကျွန်တော်ပြောပြပြီလေအပ္ပမာနပမာနဆိုတာတိုင်းတာအပ္ပမာနဆိုတာတိုင်းတာလို့မရအဲ့ဒီမဟာဂုတ်တို့လောကုတ်တို့ရောက်သွားရင်သူတို့မှာရှိတဲ့တရားတွေကိုအကုသိုလ်နဲ့တိုင်းတလို့မရတော့ဘူးအကုသိုလ်နဲ့တိုင်းတလို့မရလို့အဲ့ဒီအကုကိုခြုံပြီးတော့အပ္ပနာလို့ပြောလိုက်တာအပ္ပနာလို့ပြောရင်ကျွန်တော်ဒီမှာကြည့်ဟာဒီမှာဘာမှစာချက်စံမလို့ယူပဘုံမှာရှိတဲ့ဟာလည်းအပ္ပနာခေါ်တယ်လောကုတ်ဒရာမှာလည်းရှိတဲ့ဟာအပ္ပနာခေါ်အပ္ပနာတွေကရှုပ်မနေဘူးလားရှုပ်နေတဲ့အတွက်ကြောင့်အပ္ပနာလို့ကျွန်တော်ပြောရင်2မျိုးပြောတယ်ဒါလေးကိုကျွန်တော်ဖြစ်လိုက်အဲ့တော့အပ္ပနာခေါ်တာသိပြီနော်ဘာကြောင့်အပ္ပနာခေါ်ရလဲဆိုတော့အဲ့ဒီပုံတွေမှာဖြစ်တဲ့စိတ်တွေကိုကျွန်တော်တို့ကအကုသိုလ်တွေနဲ့သွားပြီးတော့တိုင်းတာဖို့မလိုတဲ့အတွက်ကြောင့်သူ့ကိုအပ္ပနာလို့ခေါ်တယ်အဲ့တော့အပ္ပမာနပမာနဆိုတာတိုင်းတာဟုတ်အဲ့တော့ကျွန်တော်တို့ကပြောရမှာကအပ္ပနာလို့ပြောလိုက်လို့ရှိရင်2မျိုးပါနေတယ်ယူပပုံတွေမှာရှိတဲ့ဟာလည်းပါတယ်လောကုတ္တရာဘုံမှာရှိတာလည်းပါတယ်အဲ့ဒါကိုကျွန်တော်ကနည်းနည်းလေးသိရလောကုတ္တရာမှာလည်းပဲအကုသိုလ်တွေတိုင်းတာလို့မရဘူးဇာန်တွေမှာလည်းမြမာတွေမှာလည်းဒီဘဘုံအိုက်မှာတိုင်းတာလို့မရဘူးနှစ်ခုကိုဖွဲထားတယ်ဇာနနဲ့တမာဘဒါကြောင့်ကျွန်တော်တို့ဆရာတော်တွေကပြောရင်ဇန်တမာဘရအောင်ကြိုးစားကြဆိုသမထတွေလို့ရှိရင်ဇန်နေရမယ်ဝိပဿနာလို့ရင်တမာဘတ်ရဒါကြောင့်မလို့တမာဘတ်ကဝိပဿနာလောကုတ္တရာမှာဖြစ်လို့ပြောရင်ကျွန်တော်ကဖလတမာဘတ်လို့ပဲပြောတယ်ဖလအပ္ပနာလို့မပြောဘူးဖလအပ္ပနာလို့ပြောရင်ဇန်နေနဲ့သွားရှုပ်ပေါ့ဒါကြောင့်မလို့ဖလတမာဘတ်ဖလတမာဘတ်နောက်တစ်ခါနိယောဓတမာဘတ်ဟောအဲ့တော့တမာဘတ်ဆိုတာကဒီမှာကျွန်တော်မာလေးပါလို့မှတ်ထားလိုက်မက်လောကုတ္တရာနဲ့ပတ်သက်လို့ရှင်တမန်ဘတ်လို့ပြောပြီးတော့လောကီနဲ့ဆန်နဲ့ဆန်ကြတော့ဇာနာလို့ပြောတယ်အဲ့တော့အပ္ပနာဆိုတာဇန်တမာဘတ်နှစ်ခုလုံးကိုခြုံပြီးတော့ပေးထားတဲ့နာမည်ဥပမာကျွန်တော်လူလို့ပြောလိုက်လို့ရှင်လူမှာလူဒီနဲ့လူမှာရှိတယ်လို့လူလို့ပြောလိုက်ပြင်မဲ့လို့ဒါအထီးလာမှာလားခွဲရအောင်ပါလေအဲ့တော့ဒီမှာလေဒါလူအထီးညာမှာအစားရှိပြီဒီလိုပြောတယ်လို့အဲ့တော့အပ္ပနာဆိုတာလည်းပဲဇာနဲ့တမာဘတ်ကိုပေါင်းပြီးတော့ပြောထားတဲ့နာမည်ကိုအပ္ပနာ
တကယ်တော့ခွဲလိုက်ပြီဆိုဇာနာနဲ့တမဘတတ်တတ်စီရှိအဲ့တော့ကျွန်တော်တို့ကသိကျင်တာကအပ္ပနာဇောက26တောင်ရှိတယ်ဆိုတော့အဲ့ဒါကိုကျွန်တော်ကတွေ့အပ္ပနာဇောဆိုတော့ကုသိုလ်ကရိယာကုသိုလ်ကရိယာလောကကုသိုလ်ဆိုတော့ဟဲ့ဒီဇာနေမှာရှိတဲ့ကုသိုလ်ကဘယ်နှခုလဲဆိုတော့ဒီဘက်က5ခုရူပကအယူပ4ခုဆိုတော့ကုသိုလ်က6ခုကုသိုလ်က6ခုကရိယာကြလဲ6ခုပဲလေ6ခုပဲအဲ့ဒီမှာညောင်16ရှိဖြစ်နေပြီဒီဘက်ကလောကုတ္တရာမက်ဖို4ပါးနဲ့တွက်လိုက်လို့ရှိရင်10ခုမက်4ပါးဖို4ပါးအားလုံးပေါင်းလိုက်ရင်26အဲ့ဒီလိုဟာလေးတော့တွက်ထားမယ်လေအဲ့တွက်တာဖို့ကဒီလင်္ကာလေးကိုချက်ထားလိုက်ရင်အဲ့ဒါပြီးသွားပြီအဲ့20နဲ့ဒီမှာကျွန်တော်ပြင်ရမယ်29နဲ့အပ်နဲ့26နဲ့ပေါင်းလိုက်ရင်55ဆိုတာကျွန်တော်တို့အမြဲတမ်းဟိုတွက်တန်နေရမယ်အဲ့တော့ကျွန်တော်သိထားမှာကအခုတပြေးဘဝရလေးတို့ရှင်းလာဘူးကျွန်တော်ဇောတွေပြီးတော့တရားယုံကိုပြောမယ်တရားယုံဆိုတာကျွန်တော်ကပြောခဲ့တယ်တရားယုံဆိုတာဇောရဲ့နောက်မှာကတ်လာတာဇောရဲ့နောက်ကဖြစ်လာတဲ့အဲတရားယုံ2မျိုးရှိတယ်လေတရားယုံက2ချိန်ဘာဖြစ်လို့တရားယုံခေါ်တာလဲအဲ့ဒါကိုလည်းသိထားတရားယုံအဲ့တော့ပုတ်ခွဲမယ်ဆိုလို့ရှင်တရားဆိုတာတစ်ခုတတ္တာတတ္တာဆိုရင်အတိတ်ကခိုးအာရမဏအာယုံအဲဇောတွေဖြစ်လာပြီးရင်ဘယ်နှချိန်မဲကြာကြာဇော9ချိန်ကြာတာငါ့ရဲ့သူ့ရဲ့နောက်မှာတရားယုံဖြစ်တယ်တရားယုံဆိုတာထိုးဖြစ်ခဲ့သောဇောတွေကိုအာယုံကိုပြန်ယူပြီးတော့ခံစားတာဇောကကုသိုလ်ဇောအကုသိုလ်ဇောကရိယာဇောတွေဖြစ်လာလို့ဒီဟာတွေရဲ့ effect ကိုရထားပြီးပြီဆိုရင်အဲ့ဒါရဲ့နောက်ဆက်တွဲတရားယုံဆိုလိုတဲ့သဘောကဓမ္မမိတ်ဆွေတို့ bonfire မှာဟာတစ်ပင်ကြောက်တွေတစ်ကန်းကြောက်တွေဆက်ကူတွေသတင်းစာတွေအကုန်လုံးဝိုင်းမီးရှို့ချမီးရတောင်းတော့ကန်လောင်နေတယ်မီးလောင်ပြီးလို့ရှိရင်ဘာဖြစ်လဲဆိုတော့မီးခိုးလေးနဲ့မီးစာလေးကအငွေလေးရှိတယ်အဲ့ဒီအငွေလေးကတရားယုံပဲကုသိုလ်အကုသိုလ်တွေဖြစ်ပြီးတဲ့နောက်မှာအဲ့ဒီအငွေအသက်ကလေးဆက်ပြီးတော့လိုက်တာကိုတရားယုံထိုးဇောကိုပြန်၍အာယုံယူသောကြောင့်တရားယုံလို့ခေါ်တယ်တဲ့ဘာလို့ပြောလဲအဲ့တော့စာထဲမှာဘလို့ဥပမာပေးထားလဲဆိုတော့ကျွန်တော်မြေဝကျွန်းပေါ်သားတွေတမောစီလို့ရှင်တမောရဲ့နောက်ဘက်ကပဲ့ပိုင်းကိုသွားကြည့်လို့ရှင်တမောကဒီလိုသွားနေတယ်ဆိုတော့တမောဆိုပါတော့တမောကဒီလိုသွားနေတယ်သူ့ရဲ့အနောက်မှာသမောကသွားတော့အဲ့ရေလေးတွေကပြန့်ပြီးတော့အနောက်ကလှိုင်းလေးတွေကအဲ့သမောနောက်ကိုလိုက်လာရေလှိုင်းလေးကသမောသွားလို့ရှင်ကြည့်လိုက်အဲ့လေလှိုင်းလေးကသမောနောက်ကိုလိုက်လာပြီးတော့မှသူရက်သွားအဲ့လိုပဲဇောဆိုတာကဇောကြပြီးနောက်ကနေပြီးတော့အငွေ့သက်ကလေးကအဲ့ဒီဇောနောက်ကိုလိုက်လာလို့သူ့ကိုတဒါယုံလို့ခေါ်ပါတယ်တဲ့ဒါလေးကိုပြောအဲ့တော့ကျွန်တော်ကအဲ့လောက်လေးတည်ထားမယ်ဟုတ်ဒါအကြံဉာဏ်အဖြစ်တခုကျွန်တော်ပြောချင်တာကတန်တိရဏတို့ဘာလို့ဒီမဟာဝိပ္ပစိတ်တွေတရားယုံကိစ္စကိုပြုတယ်တဲ့ဒါကြောင့်မလို့တန်တိရဏဆိုတာလေအမျိုးရှိတယ်ကျွန်တော်အကုသလဝိပ္ပမှာလည်းတန်တိရဏရှိတယ်အာဟိကုသလဝိပ္ပမှာလည်းတန်တိရဏရှိတယ်အဲဒီဟာရဝိပ္ပစိတ်ကဝိပ္ပစိတ်ဝိပ္ပစိတ်ချင်းကအမျိုးတူတော့ဒီဘက်ကကျွန်တော်ကုသိုလ်တွေမှာလည်းအမျိုးတူတဲ့ဝိပ္ပစိတ်တွေကလာပေါင်းတယ်ဒါကြောင့်မဟာဝိပ္ပစိတ်၈ခုနဲ့တန်တိရဏ၃ခုတော့ပေါင်းလိုက်လို့ရှိရင်၁၁ခုရတော့အဲဒီ၁၁ခုဒီတရားယုံကိစ္စကိုလုပ်တယ်ဒါကြောင့်မို့ကျွန်တော်ပြောနေတာဒီချက်ကဘယ်တော့မှပြင်းမလို့မျက်လုံးထဲမှာမျက်စိပဲပိတ်လိုက်ပြီလားအများရန်ဒါလို့မြင်နေလို့ရှိရင်ပြီးတယ်မှာလွယ်လွယ်လေးပါမခက်ဘူးအဲ့တော့ဒရိုင်းဆက်တပါဆိုတာတန်တိရဏဒီမှာရှိတဲ့၃ခုနဲ့မဟာဝိယကိုဘာဖြစ်လို့ပေါင်းရတယ်လဲဆိုရင်တန်တိရဏဒီဒီဝိဘက်အုပ်စုဒီဘက်ကလည်းဝိဘက်အုပ်စုဝိဘက်ဝိဘက်ချင်းအမျိုးတူတော့သွားပေါင်းလိုက်တဲ့ခါမှာသူကဒဒါယုံကိစ္စကိုလုပ်တယ်တဲ့အဲ့တော့ဇောတွေကြပြီလို့ရှိရင်ဒဒါယုံကိစ္စကိုလုပ်တဲ့၁၁ခုရှိတယ်လို့အဲ့တော့ကျွန်တော်ပြောတာမနောဒသုံးပါတဲ့ပင်စဒွါရဝေဇန်နဲ့တံပတိဆိုင်ဟောဒီနေမှာဆလုံးပေါင်းလေးကလုံးနေတံပတိဆိုင်တွေးဒါလည်းကျွန်တော်မှတ်ထားအောင်အေးရောအဲ့ဒါပြန်ပြင်ရပင်စဒွါရဝေဇန်စိမ့်နေတံပတိဆိုင်ရတွေးရှိတယ်ဒီမှာတက်ခုဒီမှာဒီခုအဲ့ဒီသုံးခုပေါင်းလိုက်လို့ရှိရင်မနောဒတယ်အဲ့ဒါလေးကတော့ကျွန်တော်သိထားတယ်ဘာဖြစ်လို့မနောဒခေါ်လဲဆိုတာကိုကျွန်တော်နားလည်အောင်ပြောကြလာတော့မှာအဲ့တော့ကျွန်တော်တို့အခုတဏှာကြီးလက်ပြေသွားတော့ခဏလောက်နားမယ်အဲအစာလေးတုတ်ပြီးတော့မှကျွန်တော်ကောင်းအိပ်မယ်ပြီးတော့မှကျွန်တော်ပြင်းပြောရတာလဲအာနာပါဘုမငချောင်းနာလဲတထောင်းထောင်းနဲ့ဆိုတော့လေကျွန်တော်တို့ကာနာမင်းစိတ်ကြီးရပေါ်နေပြီဆိုတော့ခဏလေးနားပြီးတော့မှကျွန်တော်ဆက်ကြတာပေါ့နော်